အားလုံးပဲမင်္ဂလာပါ Alex Notes ကမှကြိုဆိုပါတယ်အခုဆိုရင်တော့ကျွန်တော်တို့ဒါစလီလာနေတာဒုတိယပတ်ရောက်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ recap တွေချက်တော့ကျွန်တော်မြန်မြန်လေးသွားလိုက်မယ်ပေါ့အဲ့တော့ကျွန်တော်တို့ဒီပထမ module မှာကျွန်တော်တို့ train dev set တွေအကြောင်းသိခဲ့တယ် bias variance ကဘယ်ချိန်မှာဖြစ်လဲဆိုတာကျွန်တော်တို့သိခဲ့တယ်ပြီးဒီ basic recipe ဆိုတာအကယ်ဟို bias များ overfit ဖြစ်နေဘာလို့ရမလဲပေါ့နော်အဲ့အကြောင်းကျွန်တော် intro လေးပေးခဲ့တယ်ဒီ module 1မှာဆိုရင်အဲ့တော့ကျွန်တော်တို့ module 2ရောက်တဲ့အခါမှာ regularization အကြောင်းကျွန်တော်တို့နှံ့ဆက်သွားခဲ့တယ်ပေါ့နော် overfitting underfitting မိ overfitting ကိုကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့အမှဒီတနည်းအားဒီ neural network architecture ထပ်ရှာရှင်းနောက်တစ်ခု regularization အမှကျွန်တော် regularization တော်တော်လေးသိခဲ့တယ် 1 L2 drop out argumentation early stopping တွေအဲ့သိခဲ့တယ်ပေါ့ပြီးတော့ကျွန်တော်အချိန်လေး9မိနစ်လောက်နည်းနည်းထပ်ယူချင်တယ်နော်အဲ့တော့ဒီအားလုံးကိုအခုဒီထဲမှာ beginner တွေရှိလို့ဟို intermediate level လောက်လည်းရှိရမှာเนาะအဲ့တော့ဟိုခုမှစလေလာတဲ့အကိုတွေမှာတော့ဟိုသင်္ချာတွေတွေ့ပြီးတော့မကြောက်နဲ့ပေါ့เนาะတကယ်တမ်းဒီဟာလေးကိုကုတ်နဲ့ရေးတဲ့အချိန်တိုင်းဟိုဘယ်လောက်မှအများကြီးလည်းမဟုတ်ကိုတိုင်းလည်းဒီသင်္ချာတွေကို like တွက်ပြီးတော့ကုတ်နဲ့ရေးရတာမဟုတ်ပါအဲ့တော့ကျွန်တော်အခု demo hands on code ခဏပဲပြလိုက်မယ်ပေါ့เนาะ code ကတကယ်တမ်းလက်တွေ့မှာဟိုတစ်ချောင်းလောက်ပဲရေးတယ်ဆိုတာအဲ့ဒီသဘောလေးကျွန်တော်ပြချင်တော့ပါအဲ့တော့ကျွန်တော်အခုပြသွားမှာเนาะဒီL2 regularization dropout argumentation early stopping တွေကိုကုတ်နဲ့ဘယ်လိုရေးရလဲပေါ့နော်အဲ့ဒီကျွန်တော်ချက်ပြခြင်းပါတယ်အဲ့တော့ကျွန်တော်တို့ဒီ deep learning machine learning ဖြစ်ပါတော့ကျွန်တော်တို့ဒီကုတ်ချရေးမယ်ဆိုရင်ဒီဆုံး framework တစ်ခုဟိုတစ်ခုပဲသက်သက်မှတ်တော့ပေါ့ဥပမာ Python ရှိတယ် TensorFlow ရှိရပေါ့ကျွန်တော်ကတော့ TensorFlow ကိုပိုသဘောကျတယ်အဲ့တော့ကိုယ့်ကိုရှာကြည့်မှာနော်အဲ့တော့ကျွန်တော်ဒီမှာတော့သူ့ရဲ့အသုံးနှုန်းလေးပေါ့ဒါတွေကတော့ကျွန်တော်မပြောတော့ပါဘူးဒါတွေကကျွန်တော်ကိုလိုအပ်တဲ့ဒီ package တွေ library ကိုimport လုပ်တဲ့ပုံစံလေးပဲအဲ့တော့ကျွန်တော် regularization ကကျွန်တော်ဟိုထဲမှာဆိုဟို lambda တွေပေါင်းတာတွေ cost function တွေပါရတော်တော်ရှုပ်ချက်နေရပဲပေါ့နော်ဟို intuition ကတော့လွယ်ပေမဲ့ပေါ့အဲ့တော့တကယ်တမ်း code ချိန်တိုင်းဘယ်နှကြောင်းရေးရဆိုတာကျွန်တော်ပြသွားပါမယ် okay အဲ့တော့ပထမဆုံးအဆင့်ကျွန်တော်တို့ model ကို create လုပ်လိုက်တယ် model မှာကျွန်တော်တို့စိုက်ကိုယ့်ဘာကို layer ရှိလောက်ပေါ့နော်basic ဆိုရင်တော့ကျွန်တော်တို့ layer 3ခုရှိမယ်ဗျ input layer တစ်ခုရှိမယ် hidden layer တစ်ခုရှိမယ် output layer တစ်ခုရှိမယ်ပေါ့အဲ့တော့ကျွန်တော်တို့ဒီထဲမှာ model မှာကျွန်တော်တို့ layer တစ်ခုထပ်အပ်လိုက်တယ်အဲ့မှာကျွန်တော် L2 regularizing သုံးနေတယ်ဟုတ်သုံးရင်ကျွန်တော်တို့ဒီမှာဒါ dance ဆိုတာဒါ layer တစ်ခုပေါ့နော်ဒီမှာကျွန်တော်တို့တင်ထားတဲ့ activation relu softmax ကြိုက်တာသုံးလို့ရတယ်ပေါ့နော်အဲ့မှာကျွန်တော်တို့ဒီ kernel regularizer ခေါ်ပြီးတော့ L2 ပြီးရင် 0.001 ကြောင့်ကျွန်တော်တို့ဒီပေါ့ rate ပေါ့နော်ဘယ်လောက် rate နဲ့သွားခြင်းလဲပေါ့နော် probability ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ကုတ်လေးထက်လောက်လေးပဲကျွန်တော်ဟိုမှာဒါ injury သင်္ချာရင်းနေတာအများကြီးသွားတကယ်နဲ့ကုတ်လေးကကျွန်တော်တို့လုပ်ချင်တဲ့ဒီ layer မှာ kernel regularizer ပြီး L2 ဒါလေးထည့်လိုက်ရုံပဲအဲ့မဲ့ကျွန်တော်ဒီမှာတော့ import လုပ်ရတယ်ပေါ့နော်ဒါတော့သူ့ရဲ့သက်ဆိုင်ရာ library လုပ်ရတယ်ကျွန်တော်ပြောနေတာအဲ့လောက်အရှုပ်ကြီးမဟုတ်ဘူးပေါ့နော်ကြောက်လဲမကြောက်နဲ့ပေါ့ကျွန်တော်တို့ဒီ programming ရတာနဲ့ဒီ code ကရေးလို့ရတယ်ပေါ့ okay အဲ့တော့ dropoutကဘိုးတော်လွယ်သေးရဲ့ကျွန်တော်တို့ခုနကကျွန်တော် create လုပ်ထားတဲ့ model ထဲမှာ add ဆိုပြီးတော့ dropout 0.2 percentage ပေါ့နော် neural network ရဲ့ဒီ 0.2 ဒီပေါ့neuron တွေကိုပေါ့ဒါ dropout လုပ်လိုက်မယ်လို့20%ပေါ့20% dropout လုပ်လိုက်မယ်လို့ထားလိုက်တာဘယ်လောက်မှမဟုတ်ဘူးကျွန်တော်တို့ဒီ code လေးအရင်ကတိုးလုံးနေဗျာ okay argumentation ကိုကျွန်တော်တို့ကြည့်ရအောင် argumentation မှာကျွန်တော်တို့argumentation သဘောတရားတော့ဗျာဒီပုံတွေကိုလှည့်တာပေါ့နော်ပုံတွေကိုကျွန်တော်တို့ထားပေါ်ရှိပြီးသားပုံကအကယ်ကိုပုံကဘယ်ဘက်မှာပဲရှိရဆိုညာဘက်ကပုံလို့ချင်းဒရူးကကြီးလာဟိုညာဘက်ကိုရွှေ့စရာညာဘက်ကိုရွှေ့ပြီးတော့ထက်ရိုက်စရာမလိုတော့ဘူးဗျာကိုဘက်မှာလည်းထက်ချစရာမလိုတော့ကျွန်တော်တို့ဒီ argumentation ဆိုပုံအရွှေ့အပြောင်းလေးလုပ်တာပါဒီမှာဆိုရင်じゃ rotate လုပ်တဲ့ဒီ range တွေဒီ width တွေ height တွေကိုပြောင်း shift လုပ်တာတွေဒီ zoom range တွေဒါဟုတ်ကဲ့ဟုတ်ညီလေးဟိုကလေဒီ Jupyter notebook ကညီလေးရေးထားလားဟုတ်ဒါကိုလက်ကဟုတ်ကျွန်တော်ဟာဟုတ်အဲ့ဆိုတော့ argumentation ကိုညီ augmentation မပါဘူးအော်လေဟုတ်ကဲ့ဟုတ် AUG ပေါ့နော်ဟုတ်တယ် sorry ခင်ဗျာကျွန်တော်လည်း argumentation လာပြောတော့ augmentation ဟုတ်ကဲ့ဟုတ်ကျေးဇူးပါခင်ဗျာဟုတ်အဲ့တော့ augmentation ဒီညီလေးAUG နော် AGU မဟုတ်ဟုတ်ဟုတ်ကဲ့ပါဟုတ်ကျေးဇူးပါခင်ဗျအဲ့တော့ augmentation လောက်တာဒီပေါ့ horizontal flip တွေဒါသူ့သက်ဆိုင်ရာဒီ parameters တွေပေါ့နော်အဲ့ဒါကိုဟိုကျွန်တော်ဒီ code လေးရေးထားတဲ့ဒီ augmentation ကဒါပြီးသွားပြီပေါ့နော်
early stopping ကကျွန်တော်ဘာလုပ်လဲဆိုတော့ဒီ model train လုပ်တဲ့အချိန်မှာပေါ့နော်ဒီ epoch ကဟိုပေါ့အဆုံးထိ train လိုက်တဲ့အချိန်ကျွန်တော်တို့ loss တွေကတက်သွားရှည်လာအလယ်လောက်ရောက်တဲ့အချိန်မှာဒီ loss နေပြီးတော့ accuracy ကောင်းနေတဲ့အချိန်မျိုးရှိရဗျာအဲ့လိုမျိုးအချိန်ကျရင်သူက share လိုက်တယ်ဆိုတဲ့သဘောမျိုးပေါ့အဲ့တော့ကျွန်တော်တို့ comment ဆိုရင် callback ဆိုတော့ပေါ့အမှကျွန်တော် early stopping ကိုခေါ်လိုက်တယ်ဒီ monitor ကျွန်တော်ဘာကိုကြည့်မှလဲဆိုတော့ကျွန်တော်ဒီ loss တွေကိုကြည့်မယ်ဒီ patience 3ကကျတော့ပေါ့နော်ကျွန်တော် epoch 3ချိန်မြောက်ရောက်တဲ့အချိန်ကျမှဒီ accuracy ကတက်မလာဘူးဒီတိုင်းပဲဖြစ်နေဆိုရင်ဒါ share လိုက်မယ်လို့ပြောတာပေါ့နော်အဲ့တော့ကျွန်တော်ထည့်လိုက်တဲ့အချိန်ကျဒီမှာ callbacks နေရာမှာကျွန်တော်ခုနက create လုပ်ထားတဲ့ဒီ variable လေးကိုကောက်ထည့်လိုက်တာ ਨੇ ဒါ callback ဒီ early stopping ကပေါ့ပြီးရပေါ့နော်ဟုတ်အားလုံးလည်းဟုတ်ဘောပေါက်မှာလို့ထင်ပါတယ်ခင်ဗျအဲ့ဒါတစ်ချက်ဝင်နေမယ်နော်နည်းနည်းဒီ TensorFlow နဲ့ပတ်သက်ပြီးတော့အဲ့ဆိုနောက်ပိုင်းကျရင် session တစ်ခုလာမယ်ပေါ့နော်တေးချာတယ်အိမ်မှာတေးချာလေးဒီလိုအသုံးဝင်တဲ့ library လေးပြန်ပြီး introduce လုပ်ပါမယ်လို့ဒီဟာနည်းနည်းပြောပြရတဲ့သဘောလေးပေါ့နော်အားလုံးလည်းကျေးဇူးတင်ပါတယ်လို့မောင်လေးကိုယ်ဆိုသွားလို့ရပြီနော်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့ကျွန်တော် course လေးဆက်သွားလိုက်အောင်ဒီကောင်ကျတော့သူနောက်မှာဒီ equation ကသူမှားနေလို့ပေါ့နော်ဒီ sigma တင်တယ်ကျွန်တော်ဒီ sigma ကဒီ value ဖြစ်ရမှာပေါ့ sigma square မဟုတ်ဘူးပေါ့โอเคအဲ့တော့ video လေးအတူကြည့်လိုက်အောင်အခု Alex အရင်ခါပြောလို့ပဲเนาะကိုယ့်အကိုကြည့်လိုက်ရတယ်ကျွန်တော်တို့ ਨੇ အတူကြည့်လိုက်ရပါတယ် okay When training a neural network, one of the techniques to speed up your training is if you normalize your inputs. Let's see what that means. Let's see if a training set with two input features. So the input features X are two-dimensional, and here's a scatter plot of your training set. Normalizing your inputs corresponds to two steps. The first is to subtract out or to zero out the mean. So you set mu equals 1 over m sum over I of xi. So this is a vector, and then x gets set as x minus mu for every training example. So this means you just move the training set until it has zero mean. And then the second step is to normalize the variances. So notice here that the feature x1 has a much larger variance than the feature x2 here. So what we do is set sigma equals 1 over m sum of xi star 2. I guess this is element-wise squaring. And so now sigma squared is a vector with the variances of each of the features. And notice we've already subtracted out the mean. So xi squared, element-wise squared is just the variances. And you take each example and divide it by this vector, sigma squared. And so in pictures, you end up with this, where now the variance of x1 and x2 are both equal to 1. Oh, and one tip, if you use this to scale your training data, then use the same mu and sigma squared to normalize your test set, right? In particular, you don't want to normalize the training set and the test set differently. Whatever this value is and whatever this value is, use them in, these two formulas, so that you scale your test set in exactly the same way rather than estimating mu and sigma squared separately on your training set and test set. Because you want your data, both training and test examples, to go through the same transformation defined by the same mu and sigma squared calculated on your training data. So why do we do this? Why do we want to normalize the input features? Recall that the cost function is defined as written on the top right. It turns out that if you use unnormalized input features, it's more likely that your cost function will look like this, like a very squished out bow, a very elongated cost function, where the minimum you're trying to find is maybe over there. But if your features are on very different scales, say the feature x1 ranges from 1 to 1,000, and the feature x2 ranges from 0 to 1, then it turns out that the ratio or the range of values for the parameters W1 and W2 will end up taking on very different values. And so maybe these axes should be W1 and W2, but in intuition, I'll plot W and B. But your cost function can be a very elongated bow like that. So if you plot the contours of this function, you can have a very elongated function like that. Whereas if you normalize the features, then your cost function
will on average look more symmetric. And if you're running gradient descent on a cost function like the one on the left, then you might have to use a very small learning rate, because if you're here, then gradient descent might need a lot of steps to oscillate back and forth, right, before it finally finds its way to the minimum. Whereas if you have a more spherical contours, then wherever you start, gradient descent can pretty much go straight to the minimum. You can take much larger steps with gradient descent rather than needing to oscillate around like the picture on the left. Of course, in practice, W is a high dimensional vector. And so trying to plot this in 2D doesn't convey all the intuitions correctly. But the rough intuition that your cost function will be more round and easier to optimize when your features are all on similar scales, not from 1 to 1,000, 0 to 1, but mostly from -1 to 1 or with about similar variance as each other. That just makes your cost function J easier and faster to optimize. In practice, if one feature, say x1, ranges from 0 to 1, and x2 ranges from -1 to 1, and x3 ranges from 1 to 2, these are fairly similar ranges, so this will work just fine. Is when they're on dramatically different ranges, like one's from 1 to 1,000 and another from 0 to 1, that really hurts your optimization algorithm. But by just setting all of them to 0 mean and say variance 1, like we did on the last slide, that just guarantees that all your features are a similar scale and will usually help your learning algorithm run faster. So if your input features came from very different scales, maybe some features are from 0 to 1, some from 1 to 1,000, then it's important to normalize your features. If your features came in on similar scales, then this step is less important, although performing this type of normalization pretty much never does any harm. So I'll often do it anyway if I'm not sure whether or not it'll help with speeding up training for your algorithm. So that's it for normalizing your input features. Next, let's keep talking about ways to speed up the training of your neural network. Okay. ကြည့်ပြီးသွားရင်လက်ကလေးထောင်ပြီးပါခင်ဗျာ ကျွန်တော်နည်းနည်းစောင့်နေကြပါပေါ့ကျင်းနေလို့ရတယ် Alex လက်ထောင်နေနဲ့ရှာမတွေ့ဘူးကိုထောင်မထောင်ဘူးကို audience နဲ့ရှာထောင်ဖို့ရှာမတွေ့ဘူးဘယ်မှာထောင်ရလဲမသိဘူး Wait is that ဘယ်မှာထောင်ရလဲလက်ထောင်တာမိုးရ race ဟန်လေ အော်မတွေ့သေးဘူး မိုးရ race ဟန်လိုဝါဟန် ဒီဘက်မိုးပါနေတယ်YouTube တွေ Facebook တွေပဲတွေ့တယ်ထားပါတော့လက်ဆောင်လို့မရမတွေ့သေးဘူးဒီမှာ yes ညာဘက်အောင်ပါဟိုလက်တော့နဲ့တောင်းတာလားကျွန်တော်ဖုန်းနဲ့တောင်းလက်ပြနဲ့တောင်းတာလဲ participant နဲ့ကြည့်ရမှာလေပေါ့ ဟာလား participant မှာသွားပြီးတော့ hand raise ဟန်တာ rename မဲ့တွေ့ ဟုတ်တယ်မအောက်မှာမဟုတ်မလို့လက်ထောင်ရောက်တယ်အော်ဖြစ်နိုင်တယ်โอเคပါစပါတော့ sorry ပါလက်ထောင်လိုက်ရှာနေမတွေ့ဘူးကျေးဇူးပါဟုတ်ကျွန်တော်စလိုက်တော့မလား Alex ကိုယ်စနေအောင်မတက်သေးပါလားဆက်ထားလိုက်တော့နော်ရပြီမောင်လေးစလို့ရပြီနော်ဟုတ်ကျွန်တော်တို့ဒီ normalizing ဆိုတဲ့ဒီသဘောတရားလေးကိုပြောရတယ်ပေါ့နော်ဒါတော့ normalizing လုပ်တယ်ဆိုတာကျွန်တော်ဒီ training ကိုပိုပြီး faster ဖြစ်သွားအောင် training rate အကြချိန်နည်းအောင်လုပ်လိုက်တဲ့သဘောမျိုးပါဥပမာဆိုကျွန်တော်တို့မှာနောက်ပိုင်းမှာတော့ဒီဘာလို့လုပ်လဲဆိုတာပြောမယ်နော်အခုတော့ဒီ normalizing ရဲ့ဒီ equation လေးကိုသူချက်ပြောတယ်ပေါ့ပထမဆုံးအဆင့်တူပြောရတယ်ဒီ subtract out or zero out the mean ပေါ့ဒီx1 x2 ဒီ features ဒီ mean ကို zero out အရင်လုပ်လိုက်တယ်ပေါ့လုပ်လိုက်တဲ့ကျွန်တော်တို့ရဲ့ပုံလေးอ่ะပေါ့ဒီ origin 0ဒါကဟို mean မလောက်ရသေးတဲ့ mean 0မလောက်ရသေးတဲ့အချိန်မှာဒီအချိန်က mean လုပ်ပြီးသွားတဲ့အချိန်မှာကျွန်တော်ဒီပုံလေးရလာတယ်ပေါ့နောက်တစ်ဆင့်ကကျတော့ကျွန်တော်ဒီ normalize ပေါ့ variance တန်ဖိုးတွေကိုကျွန်တော်တို့1ဖြစ်အောင်လုပ်လိုက်တယ်ပေါ့အဲ့လို variance 1ပြတဲ့ကျွန်တော်တို့ဒီ x1 ရဲ့ variance ဆို x2 ရဲ့ variance ဆိုတော့သူက 2re လို့ပြောခဲ့တယ်ပေါ့နော်အကယ်၍ကျွန်တော်တို့ဒါ normalizing မလုပ်ဘူးအောက်ပြီးတော့ကျွန်တော်တို့ဒီ normalize လုပ်တဲ့အချိန်ကျရင်ကျွန်တော်တို့ဒီပေါ့ဒီ train set ရဲ့ test ရရှိပြအဲ့တော့ train set ကိုဒီ test set ကိုဒီနှစ်ခုလုံးကို normalize လုပ်ပေးရမယ်ပေါ့ train ကိုပဲလုပ်ပြီးတော့ test ကိုမလုပ်ဘဲနဲ့မလုပ်နဲ့ပေါ့နော်ဟုတ်အခုဒီထိကတော့ကျွန်တော်အဲ့လောက်ထိနားလည်ထားတယ်ပေါ့နော်ဟုတ်ကျန်တဲ့အကိုတွေရောသဘောပေါက်လားမသိခင်ဗျအစ်စ်ပြေမောင်လေးအောက်ပါသွားလိုက်နော်ဆက်ပြီးတော့ပြီးတော့မှတစ်ခါလေးလက်ဆွေးနေကြတာပေါ့နော်အောက်ကဟာလေးပဲဟုတ်ကဲ့ဟုတ်
အားလုံးပြီးမှဟုတ်မေးခွန်းတူနေကြပါအဲ့တော့ဘာလို့ကျွန်တော်တို့ဒီ input တွေကို normalize လုပ်ရင်ပေါ့ကျွန်တော်တို့များသောအားဖြင့် input ဥပမာကျွန်တော်တို့စင်ဆိုချိုးကြပါတော့ကျွန်တော်တို့ဒီပေါ့တပ်ပုံ image classification လုပ်တယ်ပေါ့အဲ့ဒီကျွန်တော်တို့ရဲ့ဒီ input value တွေက pixel value တွေဖြစ်နေပါတော့အဲ့တော့ pixel value တွေကကျွန်တော်တို့တချို့တစ်ပုံနဲ့တစ်ပုံ pixel တစ်ခုနဲ့တစ်ခုက value မတူတာရှိရဆိုကြပါစို့ဒီပေါ့ဒီပေါ့ x1 x2 ဆိုတဲ့ features တွေနှစ်ခုရှိတယ်။အဲ့မှာဒီ x1 ဆိုတဲ့ features လေးကဒီ value 1 to 1000တွင်းဖြစ်နိုင်တယ် x2 ကလည်း0 to 1ဖြစ်နိုင်တယ်တို့ဒါ features တွေများလာတဲ့အမြင်နော်တယောက်နဲ့တယောက်ဒီ value range တွေမတူတဲ့အချိန်ညရင်ကျွန်တော်တို့ရဲ့ဒီ normalize ပုံ normalize အကယ်၍မလုပ်ခဲ့ဘူးပေါ့နော်မလုပ်ခဲ့ဘူးဒီတိုင်း train ခဲ့မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ cost function ကပေါ့ elongated ဆိုလိုမျိုးလို့အခွက်ပုံမဟုတ်ဘူးပေါ့ဗျာတို့ကျွန်တော်အဲ့ဒီဒီ elongate ဆိုလိုမျိုးပုံလေးဖြစ်နေနိုင်မယ်ပေါ့ပြီးတော့ကျွန်တော်တို့ဒီအဲ့အဟိုမှာဆင်ကျွန်တော်တို့loss ရှာပြီးကျွန်တော် gradient descent နဲ့ကျွန်တော် loss တွေရှာလိုက်တဲ့အချိန်ကြရင်လည်းကျွန်တော်တို့ရဲ့ဒီပုံလေးကပေါ့symmetric ဖြစ်မနေဘူးပေါ့ဗျာပြီးတော့ကျွန်တော်တို့gradient descent run တဲ့ချိန်ကျွန်တော်တို့နောက်တစ်ခုကgradient descent လို့ကျွန်တော် step epoch တွေအများကြီးနဲ့ပေါ့နော်နောက်ဆုံးကိုလိုချင်တဲ့ local optima local minima အထိသွားမယ်ပေါ့အကယ်၍ကျွန်တော်တို့ဒါ normalize လုပ်ပြီးတော့normalize လုပ်ရမှာဆိုရင်ဒီကျွန်တော်တို့ဒီ curve တွေပေါ့ loss ရှာတဲ့ဒီ curve cost function လေးကလည်း symmetric ဖြစ်နေမယ်နောက်တစ်ခုကကျတော့ဒီအောက်တစ်ခုပေါ့နော် gradient descent ကဒီ run သွားပြီးတော့ loss တွေ local minima ရှာရတဲ့အချိန်ကျရင်လည်းဒီ epoch နဲ့မှာ go straight သွားနိုင်တယ်လို့သူပြောပါတယ်ပေါ့နောက်တစ်ခုကကျတော့cost function တွေကလည်းပေါ့ပို့ပြီးတော့လည်းမြန်မယ်လွယ်တယ် optimize လုပ်တဲ့အချိန်ကျရင်ပို့လည်းမြန်မယ်ပို့လည်းလွယ်မယ်လို့ပြောပါတယ်ပြီးကျွန်တော်တို့normalize လုပ်ပြီးသွားတဲ့အချိန်ကျွန်တော်တို့ရဲ့ဒီ weight တန်ဖိုးတွေဒီ input value တန်ဖိုးတွေကပေါ့နော်ဒါဆိုကြပါကျွန်တော် scale တစ်ခုတည်းသတ်မှတ်လိုက်ပေါ့0ကနေ1 အထိပဲဖြစ်နိုင်တယ်နောက် value ဆိုရင်ကျွန်တော်တို့ normalize လုပ်ပြီးအချိန်မှာ -1 နေ1ဖြစ်မယ်နောက်ဆိုလို့1ကနေ2ဆိုတော့ဒီမှာဆိုလို့ဒါပေါ့နော်ဒီ value range ကတော့အကွာကြီးမဖြစ်တော့ဘူး0 1 -1 value နီးရပေါ့ဒီမှာဆိုရင်1ကနေ1000ဆိုတော့ဒါ value range ကဝေးတယ်ဗျဒီတစ်ခုနဲ့တစ်ခုကလေအဲ့တော့ဒါကိုပြန်ပြီးကျွန်တော်အနည်းချောက်မယ်ဆိုရင်ဒီ normalize လုပ်တာကကျွန်တော်တို့စာသင်ကျောင်းမှာပေါ့နော်အကယ်၍ညမကဒီလိုချင်တဲ့ဒီသင်ခန်းစာကိုရှောင်းအောင်သွားတဲ့အချိန်မှာစိုးတဲ့ကလေးတွေကအော်ဟေးဆူညံနေဖြောင်းဖြောင်းကနေသူသွားလို့မရဘူးအဲ့တော့စိုးနေတဲ့ကလေးတွေကိုအိမ်မှာအရင်သင်ပေးလိုက်တယ်ပြီးကြရင်အိမ်မှာအရင်လှုပ်လိုက်တယ်ပေါ့ပြီးကြရင်စာကိုဖြောင်းဖြောင်းသွားရင်သူတို့နေတဲ့သင်ခန်းစာကိုမြန်ရောက်မယ်ပေါ့အခုဒီ value တဲ့ဒီသဘောလဲအဲ့လိုပဲပေါ့နော်ကျွန်တော် input တွေကိုတထရတဲ့ကိုညီသွားအောင် value ညီသွားအောင်normalize လုပ်လိုက်တယ်ညှိလိုက်တယ်ဆိုတဲ့သဘောလေးကိုပြောပါခင်ဗျโอเคပါသူတင်ပါတယ်တော့လည်းကိုတက်မတက်တော့ကျွန်တော်သုံးနေပြီနော်ကိုကိုတက်ပြောရည်ဆိုတော့သဘောကျလို့ညီမလိုလေးထည့်ပြီးကိုတက်ဒီအရင်ပတ်သက်ပြီးနည်းနည်းပေါ့နော်နည်းနည်းကြံပြီးတော့ပြောချင်သေးလားရှိလားမသိဘူးကိုထက်ကိုတက် sorry ကိုတက်ကြားလားမသိဘူးတော့မြန်ဆန်လေးလာကြအဲ့အမျိုးပေါ့နော်ဟုတ်ပါဘူးဒီဟာကအရင် trade ထူးတော့မဟုတ်ပါဘူးအဓိကပြောရမယ်ဆိုရင်မောင်လေး Brian ပြောရသလိုပဲပေါ့နော်တော်တော်များများကြတော့အဓိက data ရဒေါက်တာမျိုးစီလာတဲ့ခါကျရင်ကို model ကိုမ train ခင်လေး data လေးပေါ့နော်ကိုက data လေးကောင်းကန်တက်ရက်လေးလုပ်ပြီးတော့မှ normalize လုပ်လာတယ်အားဒီမှာကောင်းမျိုးတွေအများကြီးရှိရပေါ့နော်အဓိက reason က data လေးကို model ဝင်ပေးခင်အားလုံးလေး systematically data နဲ့ကို model ကိုပေးပြီးရင်ကို train လုပ်တဲ့ခါ training လုပ်ခါကျရင်ဒီမျိုးပေးပြီးရင် test လုပ်ခါကျရင်ဒီမျိုးလေးပေးပေါ့နော်ပြီးတော့အဲ့လိုမျိုးတွေကပို့ပြီးတော့ကိုယ့်ရဲ့ဒီ computation တွေနဲ့ကြည့်မယ်ဆိုရင်ပို့ပြီးတော့တက်တာစေတယ်ပေါ့နော်အဲ့ဒါတွေအဓိကဒီဟာနဲ့ပါပဲဒီဟာနဲ့ပတ်သက်ပြီး question တွေမေးကြရှိလားမသိဘူးတခြားမောင်လေးတို့ညီမလေးတို့ကိုတို့ပေါ့နော်မရှိပါဘူးရှုပ်တာရှိကြလားမရှိအဲ့ဒါနောက်တစ်ခုသွားအောင်လေနော်မောင်လေးနော်ကျေးဇူးပါလို့မောင်လေး Brian ဟုတ်ကဲ့ကျွန်တော်မသိရလေးတော့ရှိတယ်โอเคမေးပါမေးဟာလေးမေးကြတယ်မောင်လေးမေးပါဟုတ်အမှသူကဒီမှာပေါ့နော်ဒီ graph ကိုကြည့်လို့သူ variance တွက်သွားတယ်ပေါ့အဲ့ဒါဘယ်လို variance ကိုကြည့်လဲပေါ့နော်ဒီ graph ကိုကြည့်ကိုအမှန်ဆိုသူ variance ကသူမှာ input data အများကြီးရှိတယ်ဟုတ်မောင်လေး statistic မှာမောင်လေးမမိမလားမသိဘူးသူမှာကွာ standard deviation တို့ဒီကသူ့ရဲ့ဒီ mean တို့ average အဲ့ဒါရှိရကွာသူက data တွေအားလုံးကိုသူကကြည့်လိုက်တယ်တိကျကြည့်ပြီးတော့မှသူဖက်မှသူ့ mean ကိုရှာမယ်ဒီမှာဆိုသူ့ formula ရှိမယ်ပေါ့နော်အဲ့ဒါကိုရှာပြီးတော့မှသူကအဲ့ဒီ mean ရတဲ့ mean ပေါ်မူတည်ပြီးတော့ data အားလုံးကိုသူကအားလုံးစီကနေပြီးတော့ mean အလုံးရှာဒါတစ်ချက်ပေါ့နော်ပြီးတော့အဲ့ရတဲ့ mean ကိုပေါ်မူတည်ပြီးတော့မှသူတစ်ခုချင်းစီကို line လုပ်ပြီးရတဲ့ result ကိုမှသူပြန် plot လုပ်တာမောင်လေးနည်းနည်းရှင်းလာလားဟ
ဟုတ်ကဲ့ဟုတ်ဟုတ် ဒီဘက် standard deviation နဲ့တော့မယ်သူ data အားလုံးကနေပြီးတော့တစ်ခု standard deviation တစ်ခုရှာလိုက်တယ် variance တစ်ခုရှာလိုက်တယ်ပေါ့နော်variance က standard deviation မတိုင်ခင်ပေါ့နော် variance ကိုရှာလိုက်တယ်ရှာပြီးတော့အဲ့ရတဲ့ variance ကိုခုနမောင်လေး h က2ဆိုရင် variance ဆိုတာနှုတ်တာအဖြစ်တော့ပေါင်းတာမျိုးလုပ်လိုက်တယ်ပေါ့နော်ဒီက formula ရဆိုရင်သူစားလိုက်တယ်ပေါ့နော်သူ h value ကိုသူစားလိုက်ရတဲ့ဟာရတဲ့ output ကိုပဲသူ plot လုပ်လိုက်တာ input ပထမဆုံးထည့်တဲ့ input မဟုတ်တော့ဘူးနော် input အားလုံးပေါင်းပြီးတော့ variance တစ်ခုရှာတယ်ရတဲ့ variance တစ်ခုယူပြီးတော့မှရှိသမျှအားလုံး letter ကိုလိုက်ပြီးပေါင်းလို့များစားလုပ်လိုက်တယ်အဲ့ရတဲ့ outcome ကိုမှသူ plot လုပ်တာအဲ့လိုပုံစံမျိုးလေးပြောချင်တာပေါ့နော်ဒီဟာတွေကနောက်ဒီ model ကိုကိုယ်တိုင် base လုပ်တဲ့ခါကျရင်မြင်လာလိုက်မယ်ဒီလိုမျိုးပေါ့နော် normalize လုပ်တဲ့ဟာပေါ့ step ကဒါပထမဆုံးဖြစ်နေတော့ step ဆိုပြီးတော့ရှိတယ်ပေါ့နော်အဲ့ဒါလေးမြင်လာလိုက်မယ်ဒါ data အားလုံးပေါင်းပြီးတော့ရှာလိုက်တာရင်တော့သူတို့အရင်ရှာပြီးတော့ရတဲ့ value ကိုသူကပြန်လုပ်တာသူ association ရှိအောင်နော်ဒီတိုင်းဖြစ်ဖက်စံမောင်းနေ value တော့ပေးလို့မရအောင်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါနောက်တစ်ခါအောင်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါနောက်တစ်ခါအောင်ဟယ်လိုကိုတော့ခုနတက်သွားတယ်ကိုနည်းနည်းထပ်ပြောကြရှိသလားကိုပြောစရာရှိလို့ โอเคထပ်ပြောလိုက်နော်ခဏလေးပြန်သွားပြီလားဟုတ်ကဲ့ပါကိုမာကိုBrian နဲ့ကိုကြိုက်လို့လိုက်ကြည့်နေတာသူ့လိုမျိုး1 note နဲ့ကိုရလုံးဝလားလေးလာโอเคလေးဒီ Brian တို့ကိုတက်တော့နောက်ကျရင် LS ကိုရဲ့ instructor တွေဖြစ်တော့မှာနော်သူတို့လုံးဝ instructor တွေခတ်တာနော်နောက်ကျရင်ကိုစီလာတော့မယ်ပေါ့သူတို့ကိုစီအဲ့ဒါစောင့်မျှော်နေကြပါရင်လို့ဟုတ်ပါပြီအဲ့မှာခုနညီလေးမေးရဥစားလေခိုင်gradient နဲ့ဘယ်လိုကြည့်လဲဆိုတာလေဟုတ်အဲ့တော့အဲ့မိဘတော်ကောင်းတယ်ဘာလို့ဆိုတော့ဒီဟာကလေအရန်ကြီးကြီးရဲ့ကိုနည်းနည်းပါးပါးရှောက်ကလေးရဲ့ချိန်ကြအဲ့ပြဿနာအရန်တက်တယ်အခုတယောက်ညီလေးမိုက်ပိတ်ထားတာအခုပြန်ဝင်ဝေး LS ပိတ်လိုက်မယ်လေ sorry LS ရโอเคရဥပမာဆိုလို့ရှိရင်ညီမပထမပုံမှာဆိုလို့ရှိရင်အခုတို့ကဒီ scatter တွေပါနော်data input လေးတွေကဒီတိုင်း h win ကိုအတိုင်းသွားနေတယ်အဲ့တော့အခုတို့ကအောက်ကိုချမယ်ဆိုတော့ main 0ပေါ့0 main ဆိုတာဗာတဲ့ဆိုတော့အဲ့လိုအခုတို့ရှာတဲ့ main ဒီနောက်ပိုင်းကျရင်တုံရဖြစ်အောင်လို့အဲ့တော့အခုတို့ကဘာလို့လဲဆိုတော့ဒီရှိရဲ့တမတွေကနေ main ထုတ်လိုက်လို့ရှိရင်ဒီ scatter တစ်ခုလုံးကနေပြီးတော့ h1 win ကိုကြာပါလိမ့်မယ်အဲ့တော့ဘာလို့အကုန်လုံး main နဲ့ line ထုတ်တာကို main နဲ့ h1 win ကိုကြာပါမယ်အဲ့ h1 win ကိုရောက်နေတဲ့အချိန်မှာ main သွားရှာကြည့်လိုက်ဘာဖြစ်လဲဆိုအဲ့ main က0ဖြစ်တယ်ဒါရှင်းတယ်ညီလေးရပြီလားသိတယ်အဲ့တော့ဒုတိယတစ်ခုကတော်တော်ကောင်းတယ်သူ variance ဘာလို့ short လဲဆိုတော့ဒီမှာဆိုလို့ရှိရင် scatter တွေကလေဒီရှိတဲ့ data ကိုပဲကြည့်မယ်ဆိုရင် h1 မှာများနေသလား h2 မှာများနေလား range ကိုတစ်ချက်ကြည့်လိုက် h1 ဝင်ယူမှာ range ကများနေတွေ့လားသဘောက h1 မှာ very အရင်ဖြစ်လွန်တယ်လို့ပြောတာ h2 ဝင်ယူကြမှာကြတော့ तू က range ကနည်းနည်းလေးပဲရှိတယ်လေသူအမြင့်ဆုံး range နဲ့အနည်းဆုံး range ကြည့်အဲ့ဆိုလို့ရှိရင် range ကတိတ်ဖြစ်တော့ variant နေတယ်ပေါ့ h1 က variant များတယ်အဲ့တော့ variant နေညီဖို့အတွက် तू ကဒီမှာ formula လေးနဲ့လုပ်တယ်နော် mean square error စားလိုက်တော့နောက်ဆုံးပုံမှာကြာပါပြီတော့ h1 h0 မျှတက်တာလေးနဲ့ဖြစ်သွားပြီးတော့ scatter တွေကဒီလိုမဟုတ်တော့ဘဲနဲ့အဝိုင်းပုံနဲ့ဖြစ်သွားပါခုနကကြီးပြောတဲ့ elongation နဲ့ဒီ bound ပုံနဲ့ပြန်ဖြစ်သွားအဲ့လိုမျိုးဖြစ်သွားဟုတ်ကဲ့ခင်ဗျဟုတ်ကဲ့ဟုတ်ကျေးဇူးပါခင်ဗျဟုတ်အဲ့ဆိုကျွန်တော်နောက်တစ်ခုစလိုက်တော့မယ်နော်ဆက်သွားလိုက်ဟုတ်ကဲ့ခင်ဗျဟုတ်ရှင်းပြရကြတယ်ကျေးဇူးပါခင်ဗျရနေဟုတ်အဲ့တော့ဒါလည်းကျွန်တော်အဆုံးထိကြည့်ကြလိုက်အောင်ပေါ့ One of the problems with training neural networks, especially very deep neural networks, is that of vanishing and exploding gradients. What that means is that when you're training a very deep network, your derivatives or your slopes can sometimes get either very, very big or very, very small, maybe even exponentially small, and this makes training difficult. In this video, you see what this problem of exploding or and vanishing gradients really means, as well as how you can use careful choices of the random weight initialization to significantly reduce this problem. Let's say you're training a very deep neural network like this. To save space on the slide, I've drawn it as if you have only 2 hidden units per layer, but it could be more as well. But this neural network will have parameters W1, W2, W3, and so on up to WL. For the sake of simplicity, let's say we're using an activation function g of z equals z, so a linear activation function, and let's ignore b. Let's set b of l equals 0. So in that case, you can show that the output y will be wl times wl minus 1 times wl minus 2
dot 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 down to W3, W2, W1 times X. But if you want to just check my math, W1 times X is going to be Z1, right? Because B is equal to 0. So Z1 is equal to, I guess, W1 times X, which is 0. But then A1 is equal to G of Z1. But because we use a linear activation function, this is just equal to Z1. So this first term, W1X is equal to A1. And then by similar reasoning, you can figure out that W2 times W1 times X is equal to A2, because that's going to be G of Z2 is going to be G of W2 times A1, right? Which you plug that in here. So this thing is going to be equal to A2. And then, this thing is going to be A3, and so on until the product of all of these matrices gives you Y hat, not Y. Now, let's say that each of your weight matrices, WL, is equal to, let's say it's just a little bit larger than 1 times the identity. So it's 1.5, 1.5, 0, 0, right? Technically, the last one has different dimensions. So maybe this is just the rest of these weight matrices. Then Y hat will be, ignoring this last one, which has different dimension, will be this 1.5, 0, 0, 1.5 matrix to the power of L minus 1 times X. Because if we assume that each one of these matrices, is equal to this thing, it's really 1.5 times the identity matrix, then you end up with this calculation. And so Y hat will be essentially 1.5 to the power of L, to the power of L minus 1 times X. And if L is large for a very deep neural network, Y hat will be very large. In fact, this grows exponentially. It grows like 1.5 to the number of layers. And so if you have a very deep neural network, the value of Y will explode. Now, conversely, if we replace this with 0.5, so something less than 1, then this becomes 0.5 to the power of L, right? This matrix becomes 0.5 to the L minus 1 times X, again, ignoring WL. But so if each of your matrices are less than 1, then if, let's say X1, X2 were 1, 1, then the activations will be 1/2, 1/2, 1/4, 1/4, 1/8, 1/8, and so on until this becomes 1/2 to the L. So the activation values will decrease exponentially as a function of the depth, as a function of the number of layers L of the network. So if you have a very deep network, the activations end up decreasing exponentially. So the intuition I hope you can take away from this is that if the weights, W, if they're all, just a little bit bigger than 1, or just a little bit bigger than the identity matrix, then with a very deep network, the activations can explode. And if W is, just a little bit less identity, right? So if this was maybe is 0.9, 0.9, right? Then if a very deep network, the activations will decrease exponentially. And even though I went through this argument in terms of activations increasing or decreasing exponentially as a function of L, a similar argument can be used to show that the derivatives or the gradients you compute with gradient descent will also increase exponentially or decrease exponentially as a function of the number of layers. With some of the modern neural networks, you actually have L equals 150. Microsoft recently got great results of, I think, 152-layer neural network. But with such a deep neural networks, if your activations, your gradients increase or decrease exponentially as a function of L, then these values could get really big or really small. And this makes training difficult, especially if your gradients are exponentially small in L, then, gradient descent will take tiny little steps. It'll take a long time for gradient descent to learn anything. To summarize, you've seen how deep networks suffer from the problems of vanishing or exploding gradients. In fact, for a long time, this problem was a huge barrier to training deep neural networks. It turns out there's a partial solution that doesn't completely solve this problem, but that helps a lot, which is careful choice of how you initialize the weights. To see that, let's go on to the next video. Okay. 15 စက္ကန့်လောက်နည်းနည်းစောင့်ကြပါ
ဒီဟာတွေကတေချာလေးနဲ့ပါတယ်ပေါ့နော်တော်တော်များများဒီတချို့ဟာလေးတွေဆိုတေချာလေးနဲ့အာယုံဆိုင်ရတဲ့ဟာလေးတွေပါသွားတယ်ပေါ့နော်ဟုတ်ပါပြီမောင်လေး Brian တေချာလေး deep neural network လေးတေချာလေးဆိုတာ copy ထုတ်လာပြီးတော့ပေါ့နော်ဒီဟာပုံမှန်ဆိုရင်အရင်ဒီပုံမှန်ခုနကနေရာ space မရလို့ဆိုပြီးတော့သူကအပြင်းချုံလေးဆွဲပြရတယ်ပေါ့နော်အမှန်ဆို deep ဆိုတာဟာတွေဒီလိုမျိုးဟာကိုပြောချင်တာပေါ့နော် hidden layer မှာ neuron အများကြီးရှိတာကိုပြောချင်တာဒီ hidden layer အများကြီးရှိပြီးတော့ neuron လည်းအများကြီးရှိနေတာမျိုးပြောချင်တာပေါ့နော်ခုနကဆိုသူတရားဘယ်လောက်အောင်ပြောတာ150နဲ့ဆိုတာတော်တော်လေး deep ဖြစ်တယ်ပေါ့နော်အဲ့ဒါဆိုဒီ personal computer နဲ့ train ဖို့ဆိုတော်တော်လေးအချိန်စားမယ့်ဟာမျိုးပေါ့နော်ဟုတ်ပဲပါမောင်လေးအိမ်နဲ့စပြောလိုက်နော်မောင်လေးနားလေတော့မောင်လေးပြောလိုက်ပြီးရင်လည်းဆိုကိုတက်ကိုအခုညီတောင်းကြမယ်ပေါ့နော်ဒီနေ့ဟုတ်ကဲ့အဲ့တော့အားလုံးလည်းကြည့်ပြီးတော့ကျွန်တော်ထင်တယ်ပါနော်ဆရာပြသွားတဲ့ဒီပုံထဲမှာသူကဆရာနေရာမ Alex ဆိုနေရာမရှိလို့ဆိုတကယ်လည်းကျွန်တော် deep neural network ဆိုတာဒါဒီအလဲခြားထဲမှာရှိတဲ့ဟာကျွန်တော် hidden layer လို့ခေါ်တယ်ခင်ဗျာဒီ hidden layer ထဲမှာသူရှိတဲ့ unit ကို hidden unit လို့ခေါ်တယ်ပေါ့နော်အကယ်၍ကျွန်တော်တို့ဒီ layer တွေကလည်းများမယ်ဒီ hidden unit ကလည်းအရင်များလာမယ်900ကျော်912တော့အဲ့လောက်ဆိုရင်ကျွန်တော်တို့ရဲ့ဒီ model train ချိန်အရင်ကြာသွားမယ်ပေါ့နော်အဲ့တော့အဲ့လိုချိန်ချိန်ကျွန်တော်ဘာဖြစ်တတ်တယ်ဆိုတော့ဒီ vanishing ဒါမှမဟုတ် exploding gradients ဖြစ်တယ်ပေါ့အဲ့တော့အဲ့ချိန်ပါဆိုတော့ကျွန်တော်ခုနပြောလို့ပဲa very deep neural network and အဲ့လို deep neural network train တဲ့အချိန်ကျကျွန်တော်ရဲ့ဒီ derivative တွေ slope တွေရတယ်ကြီးရင်ကြီးလာမယ်မကြီးနိုင်သေးရင်သေးသွားမယ်အဲ့နှစ်မျိုးပဲရှေ့ပေါ့နော်အဲ့ချန်ကြီး training ကြိုင်အခက်ခဲလေးဖြစ်တယ်ပေါ့အဲ့တော့ဒီအခက်ခဲလေးကိုဘယ်လိုဖြေရှင်းလဲဆိုတာလဲဆရာနောက် video မှာပြောသွားတယ်ပေါ့နော် okay အဲ့တော့ကျွန်တော်လည်းကျွန်တော်ကိုယ်တိုင်လည်းသင်ချဖို့အရင်ကြိုက်တဲ့လူမဟုတ်တော့ကျွန်တော်သင်ချအကြောင်းတော့နားမနေဘူးကျွန်တော်နားလည်လောက်intuition လေးပြောပြပါမယ်ပေါ့နော်သူဒီကဒီ intuition ကဒီ weight matrix တွေရဲ့ဒီ value တွေကိုပဲသူပြောရတာပေါ့နော် okay ကိုယ့်ရဲ့ဒီ weight matrix ကဒီ 1.5 weight တစ်ခုချင်းစီက 1.5 ဆိုရင်ကျွန်တော်တို့ခုနပြောလို့ပဲဒီ hidden unit တွေအရင်များလာတဲ့ချိန်ဒီ train တဲ့အချိန်တွေမှာလည်းအရင်ကြာသွားပြီးတော့အခက်အခဲဖြစ်စေတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီ weight matrix ကဘယ်လောက်ထိရှိရမလဲဆိုရင်ဆရာပြောရတဲ့ထဲမှာကဒီ weight matrix ကဒီ1ထက်ကြီးဒါမှမဟုတ်1တော့မဟုတ်ဒီ identity matrix ဆိုတာကျွန်တော်တို့10တန်းတက္ကသိုလ်တွေမှာလည်းသင်ရတယ်ပေါ့ identity matrix ကကျွန်တော်ဒီ diagonal က1နေရွယ်ဖြစ်တယ်လို့ပြောတာပေါ့နော်အဲ့ချင်ကျွန်တော်တို့ဒီ gradient က exploded ဖြစ်တယ်ပေါ့ကဲ1ထက် value ကြီးရင်ပေါ့နော်ကဲ1 out တော့မဟုတ်1ဆိုရင်ကျွန်တော်တို့ရဲ့ဒီactivation လုပ်ပြီးဒီ values တွေပါနော်ဒါဆိုရင်1 ဖြစ်ဖြစ်တာဆိုဒီdecrease exponentially decrease ဖြစ်သွားမယ်ပေါ့အဲ့တော့ဆိုလိုချင်တာဒီ1ထက်ကြီးရင်ဒီ gradients တွေကကြီးလာမယ်အကယ်၍1 out ငယ်သွားမယ်ဆိုဒါမှမဟုတ်1တော့မဟုတ်ညီရဆိုရင်ဒီသူရဲ့ဒီ activation တွေလည်းဒီ decrease ဖြစ်မယ်လို့ပြောပါတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီပြဿနာကိုဘယ်လိုဖြေရှင်းကြမလဲပေါ့ဖြေရှင်းကြမလဲကျွန်တော်တို့ပေါ့လွယ်နီးလေးကတော့ရှင်းပါဒီ weight initialization ပေါ့ဒီကောဒီ weight တွေစသတ်မှတ်လိုက်တဲ့အချိန်ချိုင်းဒီ parameter value တွေသတ်မှတ်လိုက်တဲ့အချိန်ချိုင်းရင်အဲ့ဒါကိုကျွန်တော်တို့အသေးချာလေးလုပ်ရမှာเนาะဒါကအရင်အသုံးဝင်ဆိုအရင်အသုံးဝင်ဘူးလည်းမဟုတ်ဒါပေမဲ့တောင်းတနေရာတွေကူညီတယ်လို့ဆရာကတော့ပြောပါတယ်ပေါ့ဟုတ်နောက်ဗီဒီယိုမှာလည်းဒီကြောင်းလေးကိုဆရာဆက်ရှင်းပြထားပေးပါတယ်ဟုတ်ကဲ့ကိုတက်လောက်ပါအောင်တန်ကြလောက်ကိုဒါမှမဟုတ်နှုတ်ထုတ်နေတော့ဝဲလားမထုတ်ဘူးဟိုရပါတယ်ကျွန်တော်Brian ပြောတာပြတာဟုတ်ကဲ့ပါဟုတ်ကဲ့ဒီတော့ question လေးမေးကြရှိလားမေးပါအောင်လို့တခုတော့ရှိရမေးစရာရှိရဟုတ်ကဲ့Alex ကိုမေးပါလေโอเคဟုတ်ပြီမေးပါညီမမိုက်တစ်ချက်ပေးတာ Alex ပေးရမှာလားโอเคပေးပြီနော်အခုအကိုတို့တန်ခါ flow နဲ့ layer ထပ်ထည့်လို့ရှိရင်လေ model.add ပေါ့နော်ဒါ character.add ဆိုပြီးထပ်ပြီးထည့်ရတယ်အဲ့လိုမျိုး152ခုတို့912ခုတို့အကိုအဲ့လို live မထည့်ခြင်းပါ layer ဘယ်နှခုထည့်လိုက်ပါဆိုပြီး comment ပေးလို့ရတာအခုအဲ့ဒါကိုတကယ်လို့ဒါလေ dance layer တွေပါကိုတူမလုပ်ချင်ဘူးအခုလည်း asset ပြောမယ်နော် asset အနေနဲ့ပြောမယ်ဆိုတကယ်လို့ကိုယ့်ရဲ့ neural အားလုံးကဒီ same activation function သုံးမယ်လို့ပါအဲ့လိုမျိုးဆိုရင်ကိုဒါကိုလုပ်လို့ရတယ်ကိုသိတာဒါပေမဲ့ကိုက layer တစ်ခုမှကိုတစ်မျိုးစီသုံးမယ်ဆိုတော့ကို no choice ပဲကိုယ်တိုင်လုပ်ရမှာပဲအဲ့ဒါဆိုတော့တော့ကောက်လာကွာတကယ်တော့ကိုက layer အားလုံးကိုငါဒီ activation function ပဲသုံးမယ်လို့ဆုံးဖြတ်လိုက်ရမျိုးပဲဖြစ်ဖြစ်အဲ့လိုမျိုးဆိုရင်ဒါလေးတူချက်ရေးပြီးခါနှစ်ကြောင်းနဲ့ပြီးအောင်လုပ်လို့ရတယ်ကွာဒါပေမဲ့ကိုက okay ဒီ layer 3ခုတော့ငါတော့ဒီ activation function သုံးမယ်နောက်ဆုံး layer တော့ငါနောက်တစ်မျိုးသုံးမယ်နောက်ကျန်တဲ့ဟာတွေကိုနောက်တစ်မျိုးသုံးမယ်အဲ့လိုမျိုးလုပ်ရတယ်ဆိုရင်တော့ဒါကိုယ့်ရဲ့ customization ဆိုတော့ကို create လုပ်ရတယ်ကို class ခုနေ create လုပ်ပြီးတော့မှကိုယ့် model ကိုပေးလုပ်ရတယ်အကဲအဲ့အကောင်အထက်မှာလေ for loop လိုမျိုးခံပြီးတော့ထည့်လိုက်လို့ရလားရတယ်ဟုတ်ပြီပုံမှန်ဆိုအဲ့လိုတွေပဲညာရကိုဒီညမှာ explicit for loop ကိုသွား skip လုပ်လို့မရဘူးဒီညမှာလေအဲ့လိုလေဆိုတော့ तू က
ကွာတကယ်လို့ကွာ105တန်လုံးလဲကွာအဲ့ဆိုဘယ်လိုလုပ်မလဲပေါ့နော်အဲ့ personality ဘယ်လိုလုပ်မလဲဆိုရင်အဲ့ဆိုအများကြီးကွာအကလုံးတော့ငါတူပဲသုံးကျင်တယ်ဒါမှမဟုတ်လဲကွာအကလုံးတော့ဒီဟာလေးကိုအကလုံးကဒီတစ်မျိုးပဲလုပ်ချင်တယ်ဆိုရင်လည်းနည်းနည်း follow တစ်ခုလုပ်ပြီးတော့သိရမလားကိုပြောင်းနေတဲ့ဟာလေးပဲပြောင်းအကလုံးတော့တွတ်တူလုပ်ခိုင်းလိုက်မှာလို့ပုံစံမျိုးအများကြီးကုန်မနေတော့ပေါ့နော်နည်းနည်းနေတလားကိုလိုက်တယ်ပုံစံသူသုံးလိုက်တယ်လို့ပုံစံမျိုးလေးများတယ်ဟုတ်ကဲ့ approximation နဲ့ဟာကျေးဇူးပါ နည်းရှင်းလားမသိဘူးဒါပေမဲ့ပို့ရှုပ် ရှင်းနေသဘောပေါက်တယ်ရ အဲ့ဒါတော့တော့နော် ဟုတ်ကဲ့အဲ့တော့ကျွန်တော် weight initialization ကိုဆရာရှင်းပြထားပါတယ်ဟုတ်ကဲ့ဒါလည်းအဆုံးထိပဲကြည့်ကြလဲအောင် Familiar you are with random variables. In the last video, you saw how very deep neural networks can have the problems of vanishing and exploding gradients. It turns out that a partial solution to this doesn't solve it entirely, but helps a lot, is better or more careful choice of the random initialization for your neural network. To understand this, let's start with the example of initializing the weights for a single neuron, and then we'll go on to generalize this to a deep network. Let's go through this with an example with just a single neuron, and then we'll talk about the deep net later. So with a single neuron, you might input 4 features, x1 through x4, and then you have some a equals g of z, and then it outputs some y. And later on for a deeper net, these inputs will be, right, some layer a of L. But for now, let's just call this x for now. So z is going to be equal to w1 x1 plus w2 x2 plus ... plus, I guess, wn xn. And let's set b equals 0. So, let's just ignore b for now. So in order to make z not blow up and not become too small, you notice that the larger n is, the smaller you want wi to be, right? Because z is a sum of wi xi. And so if you're adding up a lot of these terms, you want each of these terms to be smaller. One reasonable thing to do would be to set the variance of wi to be equal to 1 over n, where n is the number of input features that's going into a neuron. So in practice, what you can do is set the weight matrix W for a certain layer to be np dot random dot rand n, and then whatever the shape of the matrix is, you fill this out here, and then times square root of 1 over the number of features that are fed into each neuron in layer L. So it's going to be n of L minus 1, because that's the number of units that are feeding in to each of the units in layer L. It turns out that if you're using a ReLU activation function, then rather than 1 over n, it turns out that setting the variance to 2 over n works a little bit better. So you often see that in initialization, especially if you're using a ReLU activation function. So if GL of z is ReLU of z. Oh, and depending on how familiar you are with random variables, it turns out that sampling a Gaussian random variable and then multiplying it by square root of this, that sets the variance to be equal to this thing, to be 2 over n. Okay, and the reason I went from n to this n superscript L minus 1 was in this example with logistic regression, which is at n input features, but in the more general case, layer L would have n L minus 1 inputs each of the units in that layer. So if the input features or input activations are roughly mean 0 and standard variance and variance 1, then this will cause z to also take on a similar scale. And this doesn't solve, but it definitely helps reduce the vanishing and exploding gradients problem, because it's trying to set each of the weight matrices W, so that it's not too much bigger than 1 and not too much less than 1. So it doesn't explode or vanish too quickly. I'll just mention some other variants. The version we just described is assuming a ReLU activation function, and it's by a paper by He et al. A few other variants, if you are using a tanh activation function, then there's a paper that shows that instead of using the constant 2, it's better to use the constant 1. And so 1 over this instead of 2. And so you multiply by the square root of this. So this square root term would replace
this term, and you use this if you're using a 10H activation function. This is called Xavier Initialization. And another version worked out by Yoshi Benjo and his colleagues, you might see in some papers, but is to use this formula, which has some other theoretical justification. But I would say if you're using a value activation function, which is really the most common activation function, I would use this formula. If you're using 10H, you could try this version instead, and some authors will also use this. But in practice, I think all of these formulas just give you a starting point. It gives you a default value to use for the variance of the initialization of your weight matrices. If you wish, the variance here, this variance parameter could be another thing that you could tune with your hyperparameters. So you could have another parameter that multiplies into this formula and tune that multiplier as part of your hyperparameter search. Sometimes the tuning that hyperparameter has a modest size effect. It's not one of the first hyperparameters I would usually try to tune, but I've also seen some problems where tuning this helps a reasonable amount. But this is usually lower down for me in terms of how important it is relative to the other hyperparameters you can tune. So I hope that gives you some intuition about the problem of vanishing or exploding gradients, as well as how choosing a reasonable scaling for how you initialize the weights. Hopefully that makes your weights not explode too quickly and not decay to zero too quickly, so you can train a reasonably deep network without the weights or the gradients exploding or vanishing too much. When you train deep networks, this is another trick that will help you make your neural networks train much more quickly. Okay. အဲ့တော့ကျွန်တော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းအရင်နားမနေတော့ဟုတ် notes တော့မထုတ်ရသေးဘူးခင်ဗျဟုတ်ဆရာပြောရတဲ့မှာလည်းဟုတ်ကဲ့ပါโอเคဟုတ်အရင်နောက်တစ်ခုပြန်သွားမှလည်းအရှိကိုပြန်သွားဒီဟာဒုတိယတစ်ခုဖြစ်သွားပြီခုနဒါဒုတိယဗီဒီယိုဖြစ်သွားပြီဟုတ်ပြီ In reasonable တာဒီခဏထုတ်လိုက်နော်မြင်အားလုံးမြင်အောင်လေဟုတ်ကဲ့ပါโอเคဒီဟာလေးနဲ့ပတ်သက်ပြီးရပြီလားကိုရပြီလားမရပြီကိုတက်ဒီဟာလေးကိုအင်စပြောလိုက်အဲ့ဒါစနည်းနည်းစပြောလိုက်မယ်ပြီးကိုတက်ဝင်ပြောပေးနော်ကိုနော်အဲ့ဒါနည်းနည်းမျက်စိတွေကိုမြင်တဲ့ဟာလေးနဲ့ပြောကြည့်မယ်ပေါ့နော်အဲ့ဒါနားလေတလို့ပေါ့ရရင်မောင်လေးဟိုဘက်ပြန်သွားရပြဿနာမရှိဘူးအဲ့ဒါအခုမသိဘူးလေဆိုတော့ငါပဲဆက်လိုက်တော့ဟုတ်လားโอเคအဲ့ဒါဆို तू ကပြောနေတာကွာခုနကလည်းဆို तू အရင်ဗီဒီယိုမှာ तू ဗာပြောသွားလဲဆိုတော့ဗောနော်ဒီခုနအပေါ်လေးနဲ့တက်မောင်လေးလိုက်လေးဆက်လက်နည်းနည်းရှိပြီးပြောချင်တယ်နော်ခုနမောင်လေးဒီ grade ဒီဟာအရန်ဖြစ်သွားတဲ့ဟာကိုပြောပါလားဒီမှာကွာ Vanishing ဖြစ်သွားတာဆိုတာအရန်တော့ပျောက်သွားတဲ့ပုံစံမျိုးပြောချင်တယ် explode ဖြစ်သွားတယ်ဆိုတာလုံးဝအပေါ်လုံးဝအရန်ကြီးသွားတဲ့ပုံစံမျိုးပြောချင်တာအရန်ကြီးသွားတာနဲ့အရန်သေးသွားအဲ့နှစ်ခုမျိုးဖြစ်သွားနိုင်တယ်ဗောနော်ကို neuron က deep ဖြစ်လာလေးပါအဲ့ဒါမျိုး तू အဓိကပြောချင်တာဗောနော်အဲ့မှာဆိုရင်အဲ့လိုမျိုးဖြစ်သွားလို့ရှိရင်ကိုဘယ်လိုလေးဖြည့်ရှင်းလို့ရမလဲဆိုတော့အဲ့လိုမျိုးဖြည့်ထုတ်တဲ့ပုံစံမျိုးတွေပေါ့နော်ဒီမှာအရင်တော့ဖြည့်ရှင်းလို့မရသေးဘူးဒါပေမဲ့နည်းနည်းလေးပေါ့နော်သူကနည်းနည်းလေးဘယ်လိုကောင်းအောင်လုပ်လို့ရမလဲဆိုနည်းနည်းလုပ်လို့ရတယ်ဆိုတော့ method လေးအဲ့ဒါလေးပြောတယ်ပေါ့နော်ပထမဆုံးနေ့ဘယ်လိုလုပ်လို့ရလဲဆိုတော့ကိုက weight တွေကိုအဲ့လိုဆိုအမြဲ randomize လုပ်ရတယ်ပေါ့နော်တခါကြာရင်ဒီလိုမျိုးကိုလိုဒီ training ကိုမပေးခင်အဲ့လိုဆိုတာပုံမှန်ဆိုရင်ချို့ model တွေတွေ့ပါရောလား0ပဲအားလုံး weight ကို initialize လုပ်တာမျိုးတွေရှိတယ်ဒါမှမဟုတ် random တစ်ခုနဲ့ initialize လုပ်တာလေးရှိတယ်ဒါကဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းဘူးဘယ်ဟာမားတယ်မှန်တယ်ဆိုတာမရှိဘူးပေါ့နော်ဒါပေမဲ့ကို model အတွက်ဘယ်ဟာလေးကကောင်းလဲဆိုပြီးတော့ကို activation point မူတည်ပြီးတော့ကိုက value သုံးနေဆိုရင်ဘယ်လိုမျိုးလုပ်သူများတွေဘယ်လိုမျိုးလုပ်ကြရတယ်ပေါ့နော် 10h သုံးနေဆိုရင်သူများတွေကဘယ်လိုလေးလုပ်ကြရတယ်ဆိုတဲ့ဟာလေးသူပြောပြထားတဲ့သဘောလေးပေါ့နော်ဒီမှာဆိုရင်အဓိက reason ကသူကအဲ့လိုမျိုးဒီ weight တွေကိုအဲ့လိုမျိုးလုပ်လိုက်တာကခုနကဒီ vanishing problem နဲ့ solve ပေးတယ်ဆိုတဲ့သဘောလေးသူကပြောချင်တာပေါ့နော်ဒီညမှာဆိုရင် Alex နားလည်းသူတို့ပြောရမယ်ဆိုရင်သူကဒီဟာဒီပထမဆုံးနေဒီအဲ့ဆိုဒီ function တွေကဒီ numpy မှာသုံးတဲ့ function အားလုံးလို့ရင်းနေမှာပါဒါ random လုပ်လိုက်တယ်ပေါ့နော်ဒီမှာဆို Gaussian distribution အသုံးပြီးတော့ random number လေးကို generate လုပ်ပြလိုက်တယ်ပြီးတော့မှသူကဒီဟာလေးကတော်တော်များ relevant function တော်တော်များသုံးတဲ့လူလို့ဆိုရင်သူတို့ weight ကို initialize လုပ်တဲ့ခါကျရင်ဒီလိုမျိုးလေးနဲ့သူကလုပ်ကြတယ်ဆိုပြီးသူကပြောပြတယ်ပေါ့နော် paper တွေတချို့မှာအဲ့ဒါမျိုးလေးသူလုပ်တာတွေ့တာဒီပို့ပြီး result ကောင်းထွက်ကြတယ်ဆိုပြီးသူများတွေသုံးထားတယ်ဆိုတော့အဲ့ဒါမျိုးလေးသုံးနေတယ်လို့သူကပြောထားတယ်ပေါ့နော်ဒီမှာဆိုရင်ဒါကကြတော့ဒီ value activation function ကိုသုံးတဲ့ခါကျရင်သုံးတဲ့ဟာလေးလို့သူကပြောထားတယ်ဒီလိုက value ကိုမသုံးတာကို activation function ကတခြား 10h တို့တခြားဟာလေးသုံးမယ်ဆိုဒီလိုမျိုးလေးသုံးထားတာရှိတယ်ပေါ့ဆိုပြီးတော့ပြောထားတယ်ပေါ့နော်ဒီဟာကို weight ကိုဘယ်လို initialize လုပ်တင်လဲဆိုတဲ့ဟာလေးကိုသူကဒီကိုအပေါ် problem တွေမဖြစ်လာအောင်မဖြစ်လာတော့မဖြစ်လာမယ်ဒါပေမဲ့ကို neural net လာတယ်ဖြစ်လာတယ်ဒါပေမဲ့နည်းနည်းပို့ပြီးတော့ soft ဖြစ်သွားအောင်အဲ့လိုမျိုးလုပ်လို့ရတယ်ဆိုတဲ့ idea လေးကိုသူပြောပြထားတယ်ပေါ့နော်ဒီမှာဒါ Alex နားလို့ပြောရမယ်ဆိုရင်
နောက်တစ်ခုဒီမှာ Alex ဘာပြောချင်လဲနောက်တစ်ခုပြောဖို့စိတ်ထဲမှာကြံနေတစ်ခုပါပါလေ Alex ဘာပြောဖို့လဲမေ့ပါဗျာတစ်ခုခုနပြောမယ်ဆိုပြီးတော့မေ့သွားရင်ကိုတို့ပြောပြီး Alex ဝင်ပြောမယ်ဆိုအုံတော့လည်းမှတ်လိုက်ပြီးတော့ပျောက်သွားတယ်အဲ့တော့ဒီကဒီညာ Alex ဒီကပြောချင်တာပြောကိုပြောအဲ့ဆိုလို့ရှိရင်လေဒီဥစ္စာက user ကရေးရမှာလားဒါမှမဟုတ် option ရှိပြီးသားလား ဒါကိုယ်တိုင်ရေးရမှာကိုယ်တိုင်ရေးရမှာဒါမှမဟုတ်လေဒီ Alex ဆိုတော့သတိမထားမိဘူးတခြားဟာတွေမှာလေ weight ကို initialize ဘယ်လိုလုပ်မလဲဆိုတာကိုယ်တိုင်ဆုံးဖြတ်ရမှာကိုသိလားဒါပေမဲ့သူဒီခုလေ mp.square ဆိုတာဒါ number library ပဲလေကို2က m ဆိုတာဒီမှာဆိုသူပြောတဲ့ဒီ m ဆွဲလေဒီဟာသူ m ကိုပဲဟာလေး refer လုပ်လာတယ်ဆိုတော့သူဒီဟာကို Alex မမအောင်ဆိုရင်ဒီ m လေးကသူ့ရဲ့ number feature ဟမ် number feature အဲ့ဒါမျိုးလေးပေါ့မူတည်ပြီးတော့ကိုယ်တိုင်လောက်ရမှာကိုဒီဟာ function မရှိဘူးဒါကြောင့်သူက square function တော့ရှိမယ်ကွာ square ဘယ်လိုတွက်လဲ function ရှိမယ်ဒီမှာဆို square လေးတွေရှိမယ် 1 by n ကိုလည်းကိုတွက်တဲ့ function လေးရှိမယ်ဒါပေမဲ့ n ကဘာနံပါတ်ဖြစ်ရမလဲဒီမှာ2ဖြစ်မလား1ဖြစ်မလား3ဖြစ်မလားဒါအကိုဒါကို3ကိုလိုချင်တယ်လို့လုပ်လို့ရတယ်ပေါ့နော်ကိုနော်ဒီ2ဖြစ်လာတယ်1ဖြစ်လာဒါကိုက parameter နဲ့ကို set လုပ်လို့ရတယ်ပေါ့ဒီဘောပါဘူးဒီရပြီခုနကသူပြောတာ okay နောက်တစ်ခု Alex ပြောချင်တာကွာသူကပြောချင်တာပထမအောင်ဆုံးအနေနဲ့ကိုကဒီအဲ့ဆိုဒီမှာကဒီ course ကဒီကတင်နေတာဒီ hyper parameter တွေကျုံနှုတ်တာပေါ့နော်ဘယ်လိုကလိရမလဲဆိုတာတင်နေတာပေါ့နော်အဲ့လိုဆိုတော့သူကိုမော်တယ်ကွာလုံးမယ်ဆိုဒီဟာလို့သူကပထမအောင်လာကလိမှာတော့မဟုတ်ဘူးဆိုသူပြောတော့ပြောပါနောက်ဆုံးလေးမှာဆိုရင်ကွာဆိုတော့တခြားတွေတော့ကလိပေါ့နော်ဒီဟာလုံးဝလိုအပ်လောက်မှလာကလိဆိုတဲ့သဘောလေးတော့ပြပြတယ်ဒါပေမဲ့သူများဘယ်လိုကလိလဲဆိုလို့သူတင်ပေးလိုက်ဆိုတဲ့သဘောလေးပဲပေါ့နော်အဲ့ဒါမျိုးပြောချင်တာမင်းတို့ဒီ formula ရတာလည်းရှိတာမရှိဘူးဒီ number နဲ့ပတ်သက် random ဘယ်လိုလုပ်လာတာမရှိမယ်ကိုယ့်ရဲ့ဒီ shape ပေါ်မူတည်ကိုယ့်ရဲ့ feature shape ပေါ်မူတည်ပေါ့နော်အဲ့ဒါရှိမယ်ဒီ square function ရှိမယ်ဒါပေမဲ့ဒီလိုမျိုးဒီကိုဘယ်လိုလုပ်မလဲ1 by n လုပ်မလား1 -1 ဆိုတာ previous layer ကိုပြောချင်တာပေါ့နော် previous layer ခုနအမောင်လေးပေါ်လေးပြန်သွားပါအောင်အဲ့ဒါခုန layer လေးပြချင်ဒီ n-1 လေးပြချင်တော့ပေါ့ခုနအမောင်လေးဒီ deep neural network လေးဒီမှာဆိုရင်ကွာသူကဒီ model ကို weight ပေးမယ်ဆိုတော့ let's say နော်အဲ့ဒါဆိုဒီ model မှာဒီ weight မှာ initialize လုပ်တာရှိမယ်ဒီ neural အတွက် initialize လုပ်တာရှိမယ်ဒီ neural အတွက် initialize လုပ်တာရှိမယ်ပြီးတော့ဒုတိယဒီ hidden layer 2မှာရှိတဲ့ဟာတွေ initialize လုပ်တာရှိမယ်ပေါ့နော်တော့တကယ်လို့ပြောချင်တာတကယ်လို့ကိုကဒီ name ဒီ weight မှာဒီ hidden layer 2မှာလုပ်မယ်ဆိုရင်ကွာ l-1 ဖြစ်တဲ့အတွက်ဒါ l2 ဖြစ်သွားပြီကွာ l-1 ဒီ layer ဟာကိုသွားလုပ်ရတယ်ဆိုတဲ့သဘောလေးသွားပြောချင်တာအဲ့ဒါလေးအောက်မှာ l-1 ဆိုတာဘာလဲဆိုမသိချင်ပါဆိုလို့เนาะဒါ previous layer ကိုပြောချင်တာအဲ့လို l-1 ဆိုတာလေပြန်သွားပြီเนาะအောင်လေအောင်ဒီအောက်မှာသူခုနဒီမှာလေး l-1 ဒီလိုမျိုးလေးလောက်တာကိုပြောချင်တာဒီ dimension ရအဲ့ဒါဆို previous course မှာသင်တာလို့နည်းနည်းမျက်စိလည်းမြင်မယ် n into n လို့ပေါ့နော်သူ shape ကဘယ်လိုရှိတာလဲဆိုတဲ့ပုံမျိုးဒီသူပြောရတယ်ပေါ့ခုနကိုတက်လည်းပြောတာဒါ feature တွေကိုပြောတာပေါ့နော်ဒီပထမဒါ input feature တွေလုပ်မယ်ပြီးတော့ဒီနေ့မှာဆိုဒါ input feature အဲ့ဒါကိုပြောတာပေါ့နော်ဒါပေမဲ့ဒုတိယ layer မှာတိုင်ဒီပထမ layer ထွက်လာတဲ့ဟာတွေကသူ input feature တွေပေါ့နော်အဲ့လိုမျိုးတွက်လို့ရတယ်လို့နည်းနည်း question တွေရှိတယ်လားမသိဘူးဒီဟာနဲ့ပတ်သက်ပြီးတော့လေကိုတော့နည်းနည်းထည့်ပြောချင်တာရှိတာကိုဒါနည်းနည်းဒါအဲ့ဒါထားလောက်ပေါ့လေမမီတလောက်လမ်းပြောလိုက်ဆိုတဲ့ပေါ်လေးပေါ့နော်မောင်လေးညီမလေးရောအငြိမ်နေကြတယ်ရောကိုဝင်နေဦးလို့ညီမရင်ထူးမရောက်လာဘူးโอเคညီမမမီဆိုးလို့အဆင်ပြေကြလားညီမနည်းနည်းရှင်းလားကိုကြောအမေချမ်းမြေတော့အမအဆင်ပြေလား question လေးရှိမေးနော်ကိုသူရကိုအဆင်ပြေလားကိုကဲပါအမြင့်ပုံမိသွားတယ်โอเคမလက်ဆန်နေရောမအဆင်ပြေတယ်ဟုတ်အဲ့ဆိုနောက်တစ်ခုသွားမလားနောက်တစ်ခုပြန်သွားကြည့်အောင်ဟုတ်ပြီပါweight ကိုသွားအောင်နော်โอเคအဲ့လိုပြန်သွားမယ်အဲ့ဒါလေးဖွင့်လိုက်နော်မောင်လေးအဲ့ဗီဒီယိုဘယ်လောက်ကြာလဲဆက်ကြည့်အောင်နော်အဲ့ဒါဆိုအဲ့ဒါနောက်တစ်ခုကဒီအရင်ကဒီက numerical approximation အဲ့ approximation ကိုသွားအောင်နော်โอเคဒီကတစ်ခုပေါ့နော် weight ကို initialize ဘယ်လိုလုပ်မလဲဆိုတဲ့အကြောင်းပြောတော့နောက်တစ်ခုသူပြောကြည့်အောင်နော်โอเคပါဟုတ်အဲ့လိုဖွင့်လိုက်နော်မောင်လေးဟုတ်ကဲ့When you implement backpropagation, you find that there's a test called gradient checking that can really help you make sure that your implementation of backprop is correct. Because sometimes you write all these equations and you're just not 100% sure if you got all the details right in implementing backpropagation. So in order to build up to gradient checking, let's first talk about how to numerically approximate computations of gradients. And in the next video, we'll talk about how you can implement gradient checking to make sure that your implementation of backprop is correct. So let's take the function f and replot it here. And remember, this is f of theta equals theta cubed. And let's again start off with some value of theta. Let's say theta equals 1. Now, instead of just nudging theta to the right to get theta plus epsilon, we're going to nudge it to the right and nudge it to the left to get theta minus epsilon, as well as theta plus epsilon. So this is 1, this is 1.01, this is 0.99, where again, epsilon is, same as before, is 0.01. It turns out that rather than taking this little triangle and computing the height over the width, you can get a much better estimate of gradient if you take this point
f at theta minus epsilon and this point, and you instead compute the height over width of this bigger triangle. So for technical reasons, which I won't go into, the height over width of this bigger green triangle gives you a much better approximation to the derivative at theta. And the one, sort of, instead of taking just this little triangle in the upper right, is as if you have two triangles, right? This one on the upper right and this one on the lower left, and you're kind of taking both of them into account by using this bigger green triangle. So rather than a one-sided difference, you're taking a two-sided difference. So let's work on the math. This point here is f of theta plus epsilon. This point here is f of theta minus epsilon. So the height of this big green triangle is f of theta plus epsilon minus f of theta minus epsilon. And then the width, this is 1 epsilon, this is 2 epsilon. So the width of this green triangle is 2 epsilon. So the height over width is going to be first the height. So that's f of theta plus epsilon minus f of theta minus epsilon divided by the width. So that was 2 epsilon, which we worked on down here. And this should hopefully be close to g of theta. So plug in the values. Remember, f of theta is theta cubed. So this is theta plus epsilon is 1.01. So take the cube of that minus now 0.99. Take the cube of that divided by 2 times 0.01. Feel free to pause the video and plug this in the calculator. You should get that this is 3.0001. Whereas from the previous slide, we saw that g of theta, this was 3 theta squared. So when theta equals 1, this is, so these two values are actually very close to each other. The approximation error is now 0.0001. Whereas on the previous slide, we're taking the one-sided difference, just theta and theta plus epsilon. We had gotten 3.0301. And so the approximation error was 0.03, right, rather than 0.0001. But so with this two-sided difference way of approximating the derivative, you find that this is extremely close to 3. And so this gives you, much greater confidence that g of theta is probably a correct implementation of the derivative of f. When you use this method for gradient checking and backpropagation, this turns out to run twice as slow as you were to use a one-sided difference. It turns out that in practice, I think it's worth it to use this other method because it's just much more accurate. Little bit of optional theory for those of you that are a little bit more familiar with calculus. It turns out that, and it's okay if you don't get what I'm about to say here, but it turns out that the formal definition of a derivative is for very small values of epsilon is f of theta plus epsilon minus f of theta minus epsilon over 2 epsilon. And the formal definition of a derivative is in the limits of exactly that formula on the right as epsilon goes to 0. And the definition of a limit is something that you learn if you take a calculus class, but I won't go into that here. And it turns out that for a non-zero value of epsilon, you could show that the error of this approximation is on the order of epsilon squared. And remember, epsilon is a very small number. So if epsilon is 0.01, which it is here, then epsilon squared is 0.0001. The big O notation means the error is actually some constant times this, but this is actually exactly our approximation error. So the big O constant happened to be 1. Whereas in contrast, if we were to use this formula, the other one, then the error is on the order of epsilon. And again, when epsilon is a number less than 1, then epsilon is actually much bigger than epsilon squared, which is why this formula here is actually a much less accurate approximation than this formula on the left, which is why when doing gradient checking, we rather use this two-sided difference where you compute f of theta plus epsilon minus f of theta minus epsilon, and then divide by 2 epsilon, rather than this one-sided difference, which is less accurate. If you didn't understand my last few comments, all of these things down here, don't worry about it. That's really more for those of you that are a bit more familiar with calculus and with numerical approximations. But the takeaway is that this two-sided difference formula is much more accurate. And so that's what we're going to use when we do gradient checking in the next video.
So you see how by taking a two-sided difference, you can numerically verify whether or not a function g of theta that someone else gives you is a correct implementation of the derivative of a function f. Let's now see how we can use this to verify whether or not your backpropagation implementation is correct, or if there might be a bug in there that you need to go in and tease out. Okay, ဒီနေရာကိုသူရရှိုင်းရမယ့်နေရာပါကိုသူရတင်ချတယ်ဒါတွေဘယ်လုံးက numerical approximation ကိုပြောရတယ်ပေါ့နော်ကိုသူရရေလောက်ပါအောင်ကိုသူရရေလောက်ပါအောင်အတန်ကြားလားမသိဘူးကို hello ဟုတ်ပါပြီ okay ဒီမှာတော့အမှန်မှန်တော့သူဒီဟာကိုနောက်တစ်ခုနောက်ဗီဒီယိုမှာသုံးဖို့အတွက်ပေါ့နော်အဲ့ဒါကိုဒီမှာသူကြိုရှင်းပြရဲဆိုသဘောလေးပါပဲဒီဟာလေးကိုသူကဒီဟာ slope နဲ့ဒီ slope တို့ဒီ calculus နဲ့ပတ်သက်တာဟာနည်းနည်းရင်းနှီးရဲဆိုရင်တော့အဆင်ပြေကြမယ်လို့မြင်နေပေါ့နော်ဒီဟာကကိုတက်နည်းနည်းပြောချင်သေးလားကိုဒီဟာနဲ့ပတ်သက်ပြီးတော့လေဟိုဒီလိုပါဒီဥစ္စာ numerical computation ဆိုတာတော့အဲ့ဒါဘိုင်းတစ်ချက်ပဲပြပါလားအော်အဲ့ရဟိုဒါ numerical computation ဆိုတော့တိတ်ရောများများဆဆတော့ဆွေးနွေးဆိုင်ရှိပါကျွန်တော်တို့ဟိုအကြောင်းတော့ဆိုရင်ဒါဟိုဒီဘက်မှာဒီအခု group ထဲမှာ TU အကြောင်းသားရှိတယ်နောက်ပြီး CS အကြောင်းသားရှိတယ်ပေါ့နော် UND အကြောင်းသားရှိတယ်အဲ့ဟို CS နဲ့ ID အပြောတယ်ဟို TU မှာဒီရတဲ့ numerical method တွေတရားလို့ဖိုးရလို့တောက်ကြချင်းသင်ရတယ်ပေါ့နော် second year တရားဖိုးရတယ်အဲ့တော့ဆိုရင်ဘာတွေသင်နေမှာဆိုဟိုတည်ရော approximate လုပ်တာတည်ဒါတော့ဒီအတုံးချ application ကိုဒါကိုဟိုမတိကြဘူးလေအကြောင်းသားတွေရတယ်ဒါကိုခဏတွဲစမ်းဝဲကြရင်ပြန်ဖြေဒါတွေပဲလာတာဟိုဒီ utilize လုပ်တဲ့ application တွေအခုကျတော့မှကျွန်တော်တို့အကိုတို့ပါဖြစ်တော့လက်တွေ့နဲ့သွားချိန်ပြီးပြီပေါ့နော်ဒါဆိုရင်ဒါတော်တော်မှရတယ်ဘာလို့ဆိုဥပမာ calculus ဆိုတာကဟိုကို differential calculus ဆိုလို့ရှိရင်ဒါ slope တွေပါတယ်နဲ့အတိအကျထွက်တယ်လေ approximate အတိအကျထွက်တယ်ဘာဖြစ်လို့ numerical သုံးလဲပေါ့နော်ဆိုတော့သဘောကဟိုအခု marine engineer ရလာတဲ့နည်းနည်းပြောပြမယ်အခုတင်မောတွေပါဒီဆောက်လို့ရှိရင်လည်းသူကဒီတန်ပြားကြီးကိုသူကွေးရတန်ပြားကြီးကိုကွေးပြီးတော့ဟို byte ပုံစံဟို one byte ပုံစံဖြစ်အောင်လုပ်ရတာဒီတင်မောပြဿနာပါတယ်ဆိုတော့ဒီတိုင်းလက်နဲ့ y ကိုရဖြစ်တဲ့အတွက်သူက equation ဟို y = a square လို့ပါစာပုံ equation ထွက်မှမထုတ်ဆိုမတည်ကြဘူးပါသဘောပါလားဟိုသူလက်နဲ့ကိုရစာရွက်ကိုလက်နဲ့ကို y = a square တိုင်းကိုပြပါဆိုရင်ဒီလိုညီမတို့ကိုပြတာအဲ့တိုင်းတကယ်ဖြစ်မဖြစ်ကမတည်ကြဘူးအဲ့တော့အဲ့တိုင်းမှာတကယ် real life မှာအဲ့လိုမျိုးကိုရတဲ့အချိန်ကြလို့ရှိရင် equation နဲ့မရအောင်ပေါ့ equation နဲ့မရတဲ့ခါကျတော့ဟုတ်ပြီ equation နဲ့မရတဲ့ပြဿနာပါလဲဆိုတော့ဒီတင်မောရေထဲချလို့ရှိရင်သူကရေရဲ့တူတွေကိုဘယ်လောက်ဖယ်ထုတ်နိုင်မှာလဲပေါ့အဲ့လိုမျိုးတွက်ချက်ဖို့လိုတယ်တွက်ချက်ဖို့လိုတဲ့ခါကျတော့ကိုတို့ကဘာဖြစ်တယ်ဆိုတော့ differential နဲ့မနိုင်တဲ့အတွက်တွက်လို့မရတဲ့အတွက်ဒီလို numerical တွေတခြား method တွေနဲ့အသုံးပြီးတွက်အဲ့လိုတွက်တော့မှဟုတ်ပြီဒီအဲ့လိုသူဖယ်ထုတ်လိုက်တဲ့ရေရဲ့တူတွေရတာမှကိုတို့ကဒီဥစ္စာဘယ်နဲ့တန်ဒီတင်မောတန်1000လားတန်9သိန်းလားအဲ့လိုခံနိုင်တယ်လို့ပြောတာပေါ့ဆိုတော့ numerical calculation ကအခုတပြည့်အခုတို့ဒီဟို machine learning ထွက်သမျှ loss function တွေအားလုံးထွက်သမျှ loss function တွေအားလုံးက equation နဲ့ရှိမယ်လို့မပြောနိုင်ဘူးလေသူကသူမြင်မှုပါလိမ့်မယ် gradient descent formula ဆို y = a square ရှိတယ်မှလည်းရှိမှာဒါမရှိတော့များတယ်ဒါကိုကလက်တွေ့ life နဲ့ကိုယ်ခံမဲ့ different life ကို graduate ကြရတဲ့အတွက်ဆိုအဲ့လိုမျိုးကြပြီး numerical ဒီ approximation တွေကတော်တော်ကြီးတော့ဝင်တယ်ပေါ့နော်ဒါပြောချင်တာပါဟုတ်ကဲ့ဟုတ်ကျေးဇူးပါခင်ဗျာကျွန်တော်လည်းကျောင်းဒီမှာလာဒီ differential calculus တွေသင်နေရပါတော့တကယ်တမ်းလက်တွေ့မှာသုံးရမလားမသိဘူးအခုဒီမှာသုံးတော့သုံးပြပဲဒါပေမဲ့အရင်ကြီးတော့နားမလည်ဘူးဒါပေမဲ့အကူပြောတဲ့ example နဲ့ဆိုကျွန်တော်တော်တော်လေးဟိုဒီ equation တွေကသင်ထားရအလကားမဟုတ်ပါလားပေါ့နော်ကျွန်တော်အဲ့လိုတွေးမိရခင်ဗျာဟုတ်ကျေးဇူးပါခင်ဗျာဟုတ်ကဲ့ပါကိုသူရကို LS ခေါ်လို့မရဖြစ်နေသူမကြောက်ထင်တယ်ဟုတ်ပါပြီဒီဟာလေးကနောက်တစ်ခုဒီဟာလေးလည်းပြီးသွားဆိုတော့လောလောလတ်ဆိုဟိုတစ်ခုလေးသွားလိုက်အောင်ဟိုတစ်ခုပြီးတော့မှလည်း stop ကြတာပေါ့နောက်တစ်ခုလေးကအရင်မကြောက်နောက်တစ်ခုသွားအောင်နော်ဒီဟာလေးလောလောလတ်ပြီးတာဆိုတော့လေဒီဟာလေးဘယ်လိုအသုံးချသွားလဲဆိုတော့လေသူပြောတာလောလောလတ်လေးကြည့်အောင်နော်ဒီ gradient တွေ check in ပါမနော်ဒါလေးကြည့်အောင်ဟုတ်ကဲ့ပါဟုတ်ကဲ့ပါ Gradient checking technique has helped me save tons of time and help me find bugs in my implementations of backpropagation many times.
let's see how you could use it too to debug or to verify that your implementation of backprop is correct. So your neural network will have some set of parameters, W1, B1, and so on up to WLPL. So to implement gradient checking, the first thing you should do is take all your parameters and reshape them into a giant vector theta. So, so what you should do is take W, which is a matrix, and reshape it into a vector. Take all of these W's and reshape them into vectors, and then concatenate all of these things so that you have a giant vector theta, giant vector parameters theta. So instead of a cost function, J, being a function of the W's and B's, you would now have the cost function J being just a function of theta. Next, with W and B ordered the same way, you can also take dW1, dB1, and so on, and reshape them into big giant vector d theta of the same dimension as theta. Right, so same as before, reshape dW1 into a matrix, dB1 is already a vector, reshape dWL, all the dWs, which are matrices. Remember, dW1 has the same dimension as W1, dB1 has the same dimension as B1. So with the same sort of reshaping and concatenation operation, you can then reshape all of these derivatives into a giant vector d theta, which is the same dimension as theta. So the question is now, is d theta the gradient or the slope of the cost function J? So here's how you implement gradient checking, and I often abbreviate gradient checking into grad check. So first, remember that J is now a function of the giant parameter theta, right? So you can also expand this out to J is a function of theta 1, theta 2, theta 3, and so on, right? However, whatever is the dimension of this giant parameter vector theta. So to implement grad check, what you're going to do is implement a loop so that for each I, so for each component of theta, let's compute d theta approx I to B. And we're going to take a two-sided difference. We're going to take J of theta, theta 1, theta 2, up to theta I. And we're going to nudge theta I to add epsilon to this. So just, increase theta I by epsilon and keep everything else the same. And because we're taking a two-sided difference, we're going to do the same on the other side with theta I, but now minus epsilon. And then all of the other elements of theta are left alone. And then we'll take this and we'll divide it by 2 theta. And what we saw from the previous video is that this should be approximately equal to d theta I, which is supposed to be the partial derivative of J with respect to, I guess, theta I, if d theta I is, the derivative of the cost function J. So what you're going to do is you're going to compute this for every value of I, and at the end, you now end up with 2 vectors. You end up with this d theta approx, and this is going to be the same dimension as d theta, and both of these are in turn the same dimension as theta. And what you want to do is check if these vectors are approximately equal to each other. So in detail, well, how do you define whether or not 2 vectors are really reasonably close to each other? What I do is the following. I would compute the Euclidean distance between these 2 vectors, d theta approx minus d theta. So just the L2 norm of this. Notice there's no square on top. So this is the sum of squares of elements of the differences, and then you take a square root to actually get the Euclidean distance. And then just to normalize by the lengths of these vectors, I divide by d theta approx plus d theta. Just take the Euclidean lengths of these vectors. And the rho for the denominator is just in case any of these vectors are really small or really large, the denominator turns this formula into a ratio. So when you implement this in practice, I use epsilon equals maybe 10 to the minus 7, so 1e minus 7. And with this range of epsilon, if you find that this formula gives you a value like 10 to the minus 7 or smaller, then that's great. It means that your derivative approximation is very likely correct. This is just very small value. If it's maybe on the range of 10 to the minus 5, I would take a careful look. Maybe this is okay, but I might double check the components of this
vector and make sure that none of the components are too large. And if some of the components of this difference are very large, then maybe you have a bug somewhere. And if this formula on the left is, on the order of 10 to the minus 3, then I would worry. I would be much more concerned that maybe there's a bug somewhere. But you should really be getting values much smaller than 10 to the minus 3. And if it's any bigger than 10 to the minus 3, then I would be quite concerned. I would seriously worry about whether or not there's a bug. And I would then, you should then look at the individual components of theta to see, if there's a specific value of I for which d theta approx I is very different from d theta I, and use that to try to track down whether or not some of your derivative computations might be incorrect. And after some amounts of debugging, if finally it ends up being this kind of very small value, then you probably have a correct implementation. So when implementing neural network, what often happens is I'll implement forward prop, implement back prop, and then I might find that this grad check gives a relatively big value, and then I would suspect that it must be a bug. Go in, debug, and after debugging for a while, if I find that it parses grad check with a small value, then you can be much more confident that it's then correct. So you now know how gradient checking works. This has helped me find lots of bugs in my implementations with neural nets, and I hope it'll help you too. In the next video, I want to share with you some tips or some notes on how to actually implement gradient checking. Let's go on to the next video. အဲ့ဒါဆိုဒီနေ့ဒီမှာပဲ stop မယ်ပေါ့နော်မနေ့ကမှဒီ code ကိုဘယ်လိုလုပ်လဲသွားကြည့်ကြမယ်ပေါ့နော်ဒီနေ့ကဒီမှာပဲ stop မောင်လေးဒီဟာလေး screenshot ထည့်ရလိုက်နော်အဲ့ဒါဆိုပြီး discussion လုပ်လို့ရအောင်နော်ဒီက Okay ပါဟာ Gradient ကိုတက်လေးပြန်လာပြီဆိုကိုတက်လေးတစ်ချက်နော်ဒါလေးကိုနည်းနည်းလေးရှင်းပေးပါလို့နော်ကိုနော် function of the cost function J. Soအဲ့ဒါလေးဒီလား unmute မလုပ်ပဲကိုစကားကြီးပြောနေတယ်လို့သတိမထားမိပဲနဲ့ပြီးတော့မှငါ unmute လုပ်တာပါလားဆိုပြီးချက်နေ3ခေါက်ရှိနေပြီတက်ပါ ဟိုကအတိမပါဘူးပြင်ကွာအများနဲ့ unmute မလုပ်တာအတိမပါနော်ဟိုကပြောနေတာပဲသိရမလားလုံးဝပြီးတော့မှဘာမှတမ်းမလို့အော်ငါ unmute မဟုတ်ဘူး unmute လုပ်ဖို့မေ့နေတယ်လို့ဖြစ်ဟုတ်ပါပြီဟုတ်ကဲ့ပါဒီနေ့လက်ချာတော့numerical computation တော်တော်များဆိုခေါင်းတော့တော်တော်လေးပါပေါ့နော်ဒီဥစ္စာတွေကတော့ဒီသင်္ချာပိုင်းဆိုင်ရာဆိုတော့ရှင်းလည်းအစင်တော့ဟိုဒီကိုလည်းတိတ်တော့မရဘူးဒီ differential ကလည်း easy ထိုင်ကြည့်ပါရ numerical differential မဟုတ်တော့ numerical approximation ဆိုတော့ဒါပဲအချင်းချင်းသိမယ်ဆိုလို့ရှိရင်တော့သူပြောတဲ့အတိုင်းပဲအခု numerical approximation တွေကဒီ 0.10⁻⁻7 ဆိုတော့ 0.001 အဲ့လိုမျိုးဆိုလို့ရှိရင်အဆင်ပြေပြီးတော့နည်းနည်းကြည့်တာလို့ရှိရင်တော့ဒီအဆင်မပြေဘူးပေါ့နော်တကယ်တခု something တော့ wrong နေပြီးတော့ဒါတော့အကြမ်းမြင့်ကိုနားလည်လို့ရတယ်ပြီးတော့ဒီဥစ္စာweight initialization မှာအခု numerical approximation တွေတော့ရမယ်ဆိုတာတော့ဒီနေ့လေ့လာတဲ့ lecture မှာတော့ summary အနေနဲ့conclude လုပ်ရပါတော့အနှစ်ချုပ်အနေနဲ့ရေးလို့ရပါပေါ့အခုကတော့ဒီကပြီးလို့ရှိရင်လည်းအခုနည်းနည်းလေးမေးချင်တယ်ပေါ့နော်မေးချင်တဲ့အခါအားလုံးပဲစိတ်ဝင်စားရတယ်ဆိုလို့ရှိရင်ရောဆက်ပြီးဆွေးနွေးကြအောင်ဒါနဲ့ errors record တွေ့ရပါဘူးမေးချင်တာလေMAE ပေါ့နော် main observable error နဲ့ mean square error နဲ့ဘာကွာလဲပေါ့ဘယ်လိုတွေများတိတာသင်္ချာနည်းနဲ့ကွာမလဲပေါ့ဒါဆိုရှင်အဲ့ဒီအားဆိုရှင်ပုံတိတော့ဒီက numerical ကြနည်းနည်းလေးခေါင်းလေးလေးအခုလည်းပုံမှန်လေးမျိုးတိချာလည်းမရသေးဘူးဒီဥစ္စာဟုတ်ပြီဟုတ်ပါဘူးခုနပြောသလိုပဲနော်ဒီဟာလေးကိုအရင်နဲ့ခေါင်းတော့မရှုပ်သေးဘူးကိုနားမလဲဘူးဘာလို့ဖြစ်တယ်ဆိုရင်ဒီဟာရဲ့ LS လည်းဒီဟာလေးပိုနားလဲအောင်လို့ calculus class တွေလည်းလုပ်နေတယ်ပေါ့နော်ပြီးတော့မှအားရင်လည်းဝင်ကြည့်ကြပါနော်ကိုစိတ်ဝင်စားရပါတယ်ဆိုရင်ဒီဟာလေးကို calculus class LS နဲ့တူတူ linear algebra ပဲလုပ်နေဆိုဒါလေးနည်းနည်းမြင်လာမယ်ပေါ့နော်ဒါထားလိုက်ပါလည်းစိတ်မရှိဘူးထားလိုက်ဒီကပြောချင်တာ तू အဲ့လိုမျိုးကိုယ့်ရဲ့ဒီနောက်တစ်ခု LS မှာ तू ပြောသွားတယ်လေနောက်တစ်ခုထပ်ပြောချင်တယ်ပေါ့နော်
ဆိုပထမတော့အဲ့ဆိုဒီ forward လောက်တာတွေ back progress လောက်တာတွေအဲ့ဒါလေး miss ရဲ့အရင်မြင်နေတယ်ပေါ့နော်ဒီဟာကိုနားလည်ဖို့ဆိုရင် forward လုပ်မယ် back progress လုပ်မယ်ရတဲ့ဒီ J function သူကဒီလိုတွက်တယ်ဆိုတဲ့ပုံစံမျိုးလေးပေါ့နော်အဲ့ process မှာသူလုပ်သွားတယ်ပေါ့နော်ပထမတော့သူ weight ကို initialize လုပ်မယ်ပြီးတော့သူ forward လုပ်မယ်ပြီးတော့ backward ပြန်လုပ်မယ်ရတဲ့အဲ့ပြီးတော့ဒီမှာရတဲ့ outcome ပေါ်မူတည်ပြီးသူကဒါတွက်တာပေါ့နော်အဲ့လိုပုံစံမျိုးသူကပြောချင်တာအဲ့လို flow လေးရှိတယ်ပေါ့နော်ဒါလေးတစ်ချက်ပါပဲအဲ့ဒါထည့်ပြောချင်တာမင်းမကြရင်ဒီဟာကိုဘယ်လိုချက်မလဲဘယ်လို implement လုပ်မလဲဆိုတော့သူ data ကုတ်နေရကိုပို့ပြီးတော့ရှင်းလာမှာပေါ့နော်အဲ့လိုကောင်းနေမစားပါနဲ့လို့သင်တန်းနဲ့ပတ်သက်ပြီးဟုတ်ပြီလားโอเคပါကိုတက်ခုန share မယ်ဆိုတော့ share လိုက်ပါအောင်အဓိကခုနကိုပြောတဲ့ဟာတွေနဲ့အရန်သုံးများတယ်ပေါ့နော် machine learning မှာဆိုရင်လေခုနကိုနှစ်ခုပြောပါရောလား mean square error နဲ့နောက်ဆုံးပါပါတယ်မသိဘူး mean absolute error ဟုတ်တယ် mean absolute error အဲ့နှစ်ခုဘယ်လိုဆို LS မမိတယ် LS ခါဒီ LS final year project လုပ်တော့အဲ့ဟာနဲ့ပတ်သက်ပြီးတော့ဒီ performance စစ်တဲ့ခါကျအရန်သုံးတယ်ပေါ့နော်အဲ့လဲဆိုရင်ကွာ mean square error သုံးမလား MAE သုံးမလားပြီးတော့ mean RMSE ဆိုရလဲသုံးခြားတယ်တော့ရှိတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးနည်းအဲ့လို discussion ဝင်ကြမယ်လို့အခု screen share မလား LS ကိုဒီ share လိုက်ကို LS host ပေးလိုက်မယ်နော်ကိုနော် ဟုတ်ကဲ့ Okay screen share မလားကို note ရေးမှာမလား LS host ပေးလိုက်မယ်နော်ကိုနော် host ပေးလိုက်အခု whiteboard share လိုက် Okay ဟုတ်ပြီအကောင့်နဲ့ကောင်း recording off ပါမလားရပါတယ်ကို online ပါတခြားလူလည်းအကျိုးရှိအောင်မနော်ကိုနော်အခု off လုပ်တင်တာလား on လုပ်တင်တာလဲဆိုတော့ဘယ်လိုလုပ်ပေးရဘယ်လိုပဲဖြစ်ဖြစ်လေရှေ့မှာဆိုတော့အရင်ရှေ့နေရဘယ်မှာ online မရဒါသူ skip လုပ်လို့ရတယ်အဲ့ဒါ record နေနေပေါ့နော် Okay အဲ့ဒါ host ပြလိုက်ပြီနော်ကိုဟုတ်ကဲ့နားလေးဆောင်နော်ဒီလိုလိုက်နော်ကို